ဲ့ပါကျွန်တော်တို့ရဲ့ဒီနေ့ intellectual talk အစီအစဉ်ကိုကြောက်လာကြတဲ့အပိတံများနဲ့ရုံးမြင့်တန်ချာကြီးပြိတံများအားလုံးကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ပထမဦးစွာနှုတ်ခွန်းဆက်တာကာရဝပြုပါရခင်ဗျာကျွန်တော်တို့အားလုံးအတွက်ဘ ഹു ဒုတတိုးပွားစရာကျွန်တော်အကြောင်းအရာနဲ့အတူတူနေပယ်တီတီကဏ္ဍအစုံစုံကကျွန်တော်တည်တည်တိထိုက်တဲ့အကြောင်းအရာပေါင်းစုံကိုကျွန်တော် intellectual talk ဆိုတဲ့အစီအစဉ်ကနေပြီးတော့အပတ်စဉ်ပတ်စဉ်မှာပညာရှင်မျိုးမျိုးကခေါင်းစဉ်မျိုးမျိုးနဲ့ဆွေးနွေးပြီးတော့တင်ဆက်ပေးနေဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့အစီအစဉ်မှာဆရာဦးကိုကိုလှိုင်းနဲ့အတူတူပါဝင်ဆွေးနွေးတင်ဆက်ပေးဖို့အတွက်ပညာရှင်တူကိုကျွန်တော်ဖိတ်ခေါ်ထားပါတယ်မိတ်ဆက်ပေးပါစေခင်ဗျာပရိသတ်များအားလုံးသိရှိပြီးသားဖြစ်တဲ့အတိုင်းစာရေးဆရာဆရာချီဦးညိုဖြစ်ပါတယ်ခင်ဗျာဒီနေ့ကျွန်တော်တို့ရဲ့ intellectual talk အစီအစဉ်မှာဆရာဦးကိုကိုလှိုင်းနဲ့အတူတူဆရာချီဦးညိုကရသစာပေ၏အခန်းကဏ္ဍဆိုတဲ့ခေါင်းစဉ်အောင်မှာကျွန်တော်တို့အတွက်ဘ ഹു ဒုတဖြစ်ဖွယ်အကြောင်းအရာတွေကိုဆွေးနွေးပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်အခုကျွန်တော်တို့မြန်မာ့ခေတ်မီဒီယာလောကပုံမှုပြီးတော့ဖွံ့ဖြိုးတိုးတက်လာတာနဲ့မျှရသစာပေရဲ့အခန်းကဏ္ဍဟာမိမ့်မိန်နေပြီလားဆိုတဲ့မေးမြန်းချက်တွေပေါ်ထွက်လာပါတယ်။အဲ့ဒီပုံမှာဆရာချီဦးညိုကဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုဆွေးနွေးတင်ဆက်ပေးမလဲဆိုတာကျွန်တော်တို့အားလုံးပဲအတူတူကနားထောင်ကြည့်အောင်ပါခင်ဗျာ။ MRT4 ရဲ့ Intellectual Talk အစီအစဉ်ကိုအမြင့်မပြတ်ရှုစားအားပေးနေကြတဲ့ကျုံမြင့်တန်ကြာပြည်သက်ကြီးကိုမင်္ဂလာပါလို့ဥစွာပနာမနှုတ်ခွန်းဆက်သားလိုက်ပါတယ်အဲကျွန်တော်တို့ဒီတစ်ပတ် intellectual talk အစီအစဉ်မှာတင်ဆက်ပြီးတော့မှဟောပြောပေးမယ့်ပညာရှင်ကတော့ကျွန်တော်အနေနဲ့အထူးပဲမိတ်ဆက်ပေးကြမလို့ပါဘူးအားလုံးသိကြပြီးဖြစ်တဲ့နိုင်ငံကျော်ရာသစာပေပညာရှင်ဆရာချေဦးညိုဖြစ်ပါတယ်တော့ဟောမယ့်ခေါင်းစဉ်ကလည်းပဲရာသစာပေရဲ့အခန်းကဏ္ဍဆိုတာဆရာအနေနဲ့အများကြီးအကျွမ်းတဝင်ဖြစ်ပြီးသားဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့ဒီရတစာပေးစွာလေးကိုပဲကျွန်တော်ရဲ့စာဖတ်တဲ့လူတယောက်ရဲ့အမြင်ခံစားချက်ကလေးပဲနည်းနည်းလေးတင်ပြပြီးတော့မှမိတ်ဆက်ချင်ပါတယ်ဒီညမှာရတဆိုရာရဲ့စာပေဆိုရာရဲ့ကျွန်တော်ရဲ့အမြင်ကတော့လူနဲ့တရိစံတွေကိုကတ်တားချတဲ့နေရာမှာပေါ့လေဒီရတဆိုရာရောစာပေဆိုရာရောအင်မတန်မှအရေးကြီးတဲ့အခက်ခံတာပါတယ်လို့ပဲထင်ပါတယ်ဘာကြောင့်လဲဆိုတော့တရိစံတွေကရတဆိုရာကိုခံစားဖို့ကအင်မတန်မှပဲအားနည်းကြတယ်ဒီရတ္တကိုကောင်းကောင်းခံစားရပြီဆိုလို့ရှိရင်တော့အတိညာမြင့်နဲ့အစင်တမ်းမြင့်နဲ့ကျွန်တော်တို့လူသားတွေမှာပို့ပြီးတော့မှသိတာထင်ရှားတယ်လို့ပဲစာပေဘာသာစကားဆိုတာလည်းပဲကျွန်တော်တို့လူဆိုတဲ့တတ္တဝါတွေမှာပဲတွေ့နိုင်တဲ့ဟိုအကြောင်းတရားတရားဖြစ်ပါတယ်ဒီနှစ်ခုကပေါင်းစပ်လိုက်တဲ့အခါကျတော့ဒီရတ္တစာပေဆိုတာလူနဲ့တရိစံတွေရဲ့ကြားထဲမှာကတ်တားချထားတဲ့အဓိကကြတဲ့သဘောလက္ခဏာတရားလို့ပဲကျွန်တော်ရှုမြင်မိပါတယ်အဲ့တော့ဒီညမှာရတ္တစာပေနဲ့ပတ်သက်ပြီးတော့ဆရာကတော့ပေါ်ပြီးအကျယ်တဝင်းရှင်းလင်းမှာဖြစ်ပေမဲ့ကျွန်တော်နားလည်ထားတဲ့ရတဆိုတာလေးလည်းကျွန်တော်နည်းနည်းတင်ပြပါရစေဆိုတော့မြန်မာရိုးရာဒီစံကျန်းအလင်္ကာကျန်းစားတဲ့ဒီရှေးကျန်းကြီးတွေအများကြီးကျွန်တော်မလေ့လာဘူးပေမဲ့လည်းကျွန်တော်လေ့လာထားတဲ့ဒီဖတ်ရှုဘူးတဲ့စာအုပ်စာပေလေးတွေပေါ့လေဆရာကြီးသခင်ကိုရောမန်းရဲ့ကပြတာရထာဒီပနီတို့နောက်ပြီးတော့မှဆရာဥက္ကုံဘန်းတို့ဆရာဒီနန်းရွှေဆွေတို့ပြုစုခဲ့တဲ့မြန်မာတချင်းကြီးဆယ်ဘုတ်အဖွင့်တို့ဘာလို့စားတဲ့စာအုပ်တွေထဲမှာသိစိတ်ဝင်စားဖို့ကောင်းတဲ့အဖွင့်လေးတခုတွေ့ပါတယ်ရတဆိုတာပေါ့နော်အဲ့တော့ဗာလဲဆိုတော့ तू ကရတကိုရောက်ဖို့အတွက်ဆိုရင်အဆင့်၃ဆင့်ကိုကျော်ဖြတ်ရတယ်လို့ပြောပါတယ်ပထမအဆင့်ကတော့ဘာဝလို့ခေါ်ပါတယ်ထာယီဘာဝလို့လည်းသုံးကြပါတယ်အဲ့ဒါနေပြီးတော့မှဝိဘာဝဆိုတာဖြစ်လာပြီးတော့ဝိဘာဝနေပြီးတော့အနုဘာဝကိုရောက်တဲ့အခါကျတော့မှရတဆိုတာဖြစ်လာတယ်လို့သူတို့ဒီမြမရိုးရာဒီအလင်္ကာကျမ်းကြီးတွေကနေပြီးတော့ဆိုကြပါတယ်ဒီနေရာမှာနည်းနည်းလေးဖွင့်ပြီးတော့ရှင်းရကျွန်တော်နားလည်တော့ရှင်းရမယ်ဆိုတော့ဘာဝထာယီဘာဝဆိုတော့အဖြစ်ပြက်တွေပါပဲကျွန်တော်တို့ပတ်ဝန်းကျင်မှာဖြစ်ပြက်နေတဲ့အဖြစ်ပြက်တွေကရတ္တတွေကိုဖြစ်ပေါ်လာအောင်ခံစားမှုတွေဖြစ်ပေါ်လာအောင်အမျိုးမျိုးပေါ်ပေါက်နေကြတယ်အဲ့တော့အဲ့ဒီပေါ်ပေါက်နေကြတဲ့ဟာတွေပေါ်မှာမူတည်ပြီးတဲ့ခါကျတော့မှဝိဘာဝဆိုတာအဲ့ဒီပေါ်မှာဒီအာယုံခံစားမှုတွေတွေစဖြစ်လာတယ်အဲ့တော့ဝိဘာဝမှာနှစ်ခုရှိတဲ့နေရာမှာအလံပနဝိဘာဝဆိုတော့ perception လို့ပြောနိုင်တဲ့အာယုံခံစားမှုပါဖြစ်ပြနေတဲ့ဖြစ်ပြကလေးကိုအာယုံဆက်ပြီးတော့မှခံစားကြည့်လိုက်တဲ့အခါမှာဘာဖြစ်လာလဲဆိုတော့အဲဒီခံစားရရဲ့နောက်ဆက်တွဲအချံရံဖြစ်တဲ့အချင်းရာတွေကပေါ်ပေါက်လာတယ်။အဲဒီဟာကြတော့ဥဒိပနာဝိဘာဝလို့ခေါ်ပါတယ်။အဲတော့လွန်စရာလေးတွေမြင်လာတယ်၊လွန်လိုက်တယ်၊ချစ်စရာလေးတွေမြင်လာတယ်၊ချစ်တဲ့ခင်တဲ့စိတ်ကလေးတွေပေါ်ပေါက်လာတယ်။ဆိုတော့ဒီဟာလေးတွေကတော့ဝိဘာဝလို့ဖြစ်လာပါတယ်။အဲဝိဘာဝကိုထပ်ဆင့်ထပ်ဆင့်ပြီးတော့မှအင်အားတိုးပွားလာတဲ့အခါကျတော့အနုဘာဝလို့ခေါ်တဲ့ဒီအဆင့်ကိုရောက်သွားပြီးတော့မှအဲ့ဒီပေါ်မှာမူတည်တဲ့ကျွန်တော်တုံ့ပြန်မှုတွေလူတွေရဲ့တုံ့ပြန်မှုတွေငါတချင်းဆိုရင်ဆိုလိုက်မယ်လွန်းလို့ရှင်ထားပြီးတော့ငေးနေလိုက်မယ်ရည်စရာတွေ့လို့ရှင်နှင်းနှင်းချက်ရည်လိုက်မယ်တက်ကြွစရာရှိလဲတက်တက်ကြွကြွဖြစ်လာမယ်စသဖြင့်ဒီလိုမျိုးခံစားချက်တွေဖြစ်လာတဲ့ဥစ္စာအနုဘာဝလို့ခေါ်ပါတယ်အဲ့အနုဘာဝရောက်တဲ့ချိန်မှာရတ္တဆိုတာပေါ်လာတယ်လို့ပြောပါတယ်
ကျွန်တော်တို့အပြီးဒီမှာအတင်းကြုံနေနဲ့ပြန်ကြည့်မယ်ဆိုလို့ရှင်လေအာယုံကိုရလိုက်တဲ့အခါမှာအာယုံကိုလက်ခံတဲ့အာယုံကိုစူးစမ်းတယ်ဒီအာယုံပေါ်မှာဆုံးဖြတ်တယ်ပြီးလို့ရှင်ခံစားတယ်ဆိုတဲ့ဇောဆင်ကိုရောက်သွားတဲ့ချိန်မှာရတ္တကိုရောက်တယ်လို့ကျွန်တော်တို့ပြောလို့ရနိုင်ပါတယ်ဒါကြောင့်ကျွန်တော်တို့ရိုးရဒါအသေးပဲဖွင့်ဆိုမှုပေါ့လေအဲ့တော့စာပေဆိုတဲ့နေရာမှာလည်းပဲဒီတိုင်းပါပဲစာပေဆိုရလည်းပဲစာလို့ပြောတိုင်းပြောတိုင်းကျွန်တော်တို့ကစာပေဖြစ်လာတယ်လို့ပြောလို့မရပါဘူးအင်္ဂလိပ်ဘာသာနဲ့ literature ပေါ်မှာလည်းပဲအသေးပဲဖွင့်ဆိုချက်တည်းကအများကြီးပဲဟိုကျေပြန့်ပါတယ်စာပေဆိုတာစာပေရဲ့အင်္ဂါရက်တွေနဲ့အပြည့်စုံမှစာပေလို့ခေါ်ကြပါတယ်အဲ့စာပေထဲမှာပဲအမျိုးအစားအမျိုးမျိုးတွေပေါ်ကြပြီးတော့မှရတ္တစာပေတုဒ္ဒစာပေတုဒ္ဒရတ္တစာပေစသဖြင့်လည်းပဲကျွန်တော်တို့အမျိုးမျိုးခွဲခြားကြပါတို့တော်လည်းပဲဟာရတ္တစာပေလည်းပဲရတ္တစာပေလည်းလို့ပြောဖို့ကြာပြန်တော့လည်းပဲတော်တော်ခက်ပါတယ်။ဘာကြောင့်လဲဆိုတော့တချို့သောတုဒ္ဒစာပေတွေမှာလည်းရတ္တပါလာတယ်။ဆိုတော့ရတ္တဆိုတော့ကျွန်တော်မြန်မာရိုးရိုးအတိုင်းပြောမယ်ဆိုလို့ရှင်ရတ္တ10ပါးရှိတယ်။အလင်9ပါးရှိတယ်။ဂုံ90ပါးရှိတယ်။နောက်ဒေါသတွေရတယ်။ဒီကျွန်တော်တို့ဝကြဒေါသဝကြထဒေါသစသဖြင့်အမျိုးမျိုးသောဒေါသတင့်တဲ့ဥစ္စာတွေရှိတယ်။ဒါတွေနဲ့ဂုံမြောက်အောင်အပြစ်ကင်းအောင်ရေးထားတဲ့အားတွေကိုကျွန်တော်တို့ကစာပေလို့ပြောလို့ရှင်ရနိုင်ပါတယ်။အင်္ဂလိပ်စာပေမှာဆိုလို့ရှိရင်လည်းဒီလိုပါပဲသူတို့စာပေတွေထဲမှာလူရတ္တမြောက်အောင်ဂုံမြောက်အောင်ရေးနိုင်တဲ့ဥစ္စာဆိုရင်ဘယ်လိုစာမျိုးပဲဖြစ်ဖြစ် literature စာပေလို့ခေါ်တဲ့နယ်လို့ပြောကြတာလည်းရှိပါဥပမာဖြင့်ကြော်ညာပဲဖြစ်ဖြစ်ဆင်းညွန်ကလေးပဲဖြစ်ဖြစ်ရတ္တမြောက်အောင်ရေးနိုင်တယ်ဆိုလို့ရှိရင်ဒါစာပေလို့ထည့်တင်တယ်ဆိုတာမျိုးအထိကိုနောက်ပိုင်းမှာတော့ကြည်ကြည်ပြန့်ပြန့်ဖွင့်ဆိုလာကြတာရှိပါတယ်ဒါကြောင့်မလို့ရတ္တနဲ့စာပေနဲ့ပေါင်းစပ်လိုက်တဲ့အခါမှာအင်တန်အားကြီးမတဲ့လူတွေကိုဆွဲဆောင်နိုင်တဲ့လူတွေကိုတုံ့ပြန်စေနိုင်တဲ့ဒီရတ္တမျိုးစုံကိုပေးနိုင်စွမ်းနိုင်တဲ့ဒီချင်းပြည့်စုံတဲ့စာပေမျိုးကိုရတ္တစာပေလို့ပဲကျွန်တော်ကတော့စာဖတ်တဲ့လူတစ်ယောက်အနေနဲ့ဒါသတ်မှတ်ပါတယ်ဆရာကြီးကတော့ပို့ပြီးတော့ကျွန်တော်လည်းပို့ချက်ချင်းဝင်ရှင်းနိုင်ပါပါအဲ့တော့ကျွန်တော်ရဲ့စာဖတ်တဲ့တက်တန်းဘဝတစ်ချောင်းမှာရတ္တစာပေနဲ့ပဲစပြီးတော့မှရင်းနှီးထိတွေ့ခဲ့သလိုဒီစာပေတွေပေါ်ပေါက်လာတဲ့တက်တန်းတစ်ချောင်းလုံးမှာလည်းပဲရှေးစဉ်ဆက်ကစပြီးတင်ကြံနေခဲ့တာလေရတ္တတွေကြောင့်မလို့ပဲလို့ကျွန်တော်ထင်ပါတယ်။ဘာကြောင့်လဲဆိုတော့ပကံခက်ကလေးကကျွန်တော်တို့တွေ့ခဲ့တဲ့စာပေတွေထဲမှာရတ္တပါတဲ့စာရီဆိုတော်တော်လုံးမှတ်ရတယ်ဥပမာဆိုကြောက်စာထဲမှာကျွန်တော်တို့တက္ကသိုလ်ဆင်မှာသင်ကြတဲ့ကြောက်စာထဲမှာသင်ကတူသမီးကြောက်စာတို့လိုမိဖုရားဖွာစောကြောက်စာတို့လိုစသဖြင့်ပေါ့ကြောက်စာကတော့သူတို့ရဲ့အလှကိုမကွန်းတင်ယုံလေးပဲတင်ခဲ့တာဒီအလှထဲမှာမှတချို့ကမာနတွေလောဘတွေသင်ကတူသမီးကြောက်စာဆိုနှိမ်ချမှုလေးတွေနဲ့တန်တိရတ္တလေးခံစားရတယ်စသဖြင့်ပေါ့အဲ့တော့ဒီတာမန်ဒီမကွန်းထိုးတဲ့အမှတ်တမ်းမှာတွေကိုပဲရတ္တစာပေဆိုတာပါလာတယ်လို့ပဲကျွန်တော်တို့လက်ဆင့်ကမ်းပြီးတည်ဆောင်လာခဲ့ကြတဲ့လင်္ကာတွေမြကန်တို့နောက်ပြီးတော့မှဒီနန္ဒသူရိယအမတ်ကြီးရဲ့မျက်ဖြည့်လင်္ကာတို့လို့ဆိုရင်လည်းနှစ်ပေါင်းများစွာကိုကျော်ဖြတ်ပြီးနေခဲ့တာဒီရတ္တကြောင့်မလို့ပါပဲရတ္တစာပေဒီကျွန်တော်တို့စာဖတ်ခြင်းစိတ်ပေါ်လာအောင်ပညာရှာခြင်းစိတ်ပေါ်လာအောင်စခဲ့တဲ့တွန်းအားဖြစ်ခဲ့တယ်လို့ဘဝတစ်လျှောက်လုံးမှာလည်းပဲစာနဲ့ပွန်းတီးနေအောင်စာနဲ့နီးကပ်နေအောင်တွဲခေါ်သွားတဲ့အဖို့တဟဲလို့လည်းကြာကျွန်တော်တို့ရဲ့ personal ပေါ့ကျွန်တော်တို့ရဲ့ကိုယ်ပိုင်အတွေ့အမြင်တွေနဲ့ခံစားမိပါတယ်ဆိုတော့ကျွန်တော်တို့လည်းပို့ပြီးတော့မှထဲထဲဝင်ဝင်ရတ္တစာပေရဲ့အခန်းကဏ္ဍနဲ့တာဝန်ကြီးအကြောင်းကိုပို့ပြောမှကြည်ကြဲလွန်းဝင်ရှင်းလင်းပြနိုင်မဲ့ဆရာကြီးချီဦးညိုရဲ့ဟောပြောပို့ချချက်ကိုကျွန်တော်တို့စောင့်စားနေပါတယ်လို့ပြောပြရတယ်ဆရာ။ဆရာအဲ့ဒီဘာဝဝိဘာဝခាយဘာဝအနုဘာဝတွေနဲ့စာချီပြီးပြောရတော့ကျွန်တော်ကနိုင်ငံတကာသမိုင်းတွေရဲ့နောက်ခံနိုင်ငံတွေပြောမှလို့ဖြစ်ဆရာတော်တော်လေးနှက်ဆက်ပါတယ်ဆရာ။ဆရာလည်းရတ္တစာပေကိုအမှန်တိတ်ညွတ်ထားတယ်ဆိုတာကိုကျွန်တော်တို့ပေါက်ပါတယ်ခုဒီနေ့ပြောနေတာကတော့ဟိုနံပါတ်1ကကျွန်တော်ကရတ္တပညာရှင်မဟုတ်ပါဘူးဆရာဒီ intellectual talk ကောင်းစင်အောက်မှာပြောရပေမဲ့ကျွန်တော်ကအစာကြီးဆရာတယောက်အနေနဲ့ပဲပြောမှာပါပြီးတော့ကျွန်တော်ကကိုယ်တိုင်ရေးတဲ့ရတ္တစာပေများကိုတရကထုတ်ပြီးမပြောပါဘူးကျွန်တော်အခြားဆရာများရဲ့ရတ္တစာပေများကိုလည်းလိုအပ်ရင်လိုအပ်တယ်လို့ကျွန်တော်ပုံဆောင်ပြီးပြောပါမယ်ကျွန်တော်တို့ philosophy မှာဆရာလည်းသိပါတယ်ဟိုaesthetics ဆိုရယတ္တပညာဆိုရဘာသာရတစ်ခုရှိပါတယ်အခုကျွန်တော်ဒီနေ့ပြောမှလည်းအဲ့ဒီ aesthetics ယတ္တပညာမဟုတ်ပါဘူးယတ္တစာပေအကြောင်းပဲဖြစ်ပါတယ်ဆရာဟိုပြောရရင်တော့အကျယ်ကြီးဆိုတော့ကျွန်တော်တို့နည်းနည်းလေးဟိုကံလာလေးသတ်မှတ်ပြီးပြောမှရတဲ့အချိန်လေးနဲ့လုံလောက်မနေတူပါတယ်ဆရာအဲ့တော့ဥစွာပထမကျွန်တော်တွေ့လိုက်ဖူးတဲ့စာလေးတစ်ခုပေါ့ဒီဒါအလင်္ကာချမ်းကြီးကနေပြီးတော့ပြောထားတဲ့စာလေးယတ္တစာပေရဲ့တာဝန်ဟာသူကသီလဝိတ္တုစိတ်တဝိတ္တုပေါ့ကိုချင်းဤစင်ကြယ်ခြင်းစိတ်ဤစင်ကြယ်ခြင်းကိုသူကစွမ်းဆောင်နိုင်တဲ့ဟိုအာနိသင်ရှိတယ်လို့ပြောထားတယ်ဆရာအဲ့ဒါကြောင့်လည်းဘာနဲ့အလားတူတူလဲဆိုတော့တူကသောတာပတ္တိမေဟာသူကတက္ကရာဒိဋ္ဌိပြုတ်တယ်ဆရာအဲ့တော့ငါဟူဖြုတ်တဲ့သောတာပတ္တိမေနဲ့တောင်အလားတူတူတယ်လို့တော့ပြောတယ်ဆရာဒ
ဒါပေမဲ့ဆက်ပြီးတော့ပါလာတဲ့စကားကြီးကကျွန်တော်နည်းနည်းပြုံးကျင်သွားတယ်ဆိုတော့တပတ်တိမက်ကတက္ကရာဒိဋ္ဌိငါဆွဲကိုဖြုတ်လိုက်တာငါပြုတ်သွားတယ်ယတ္တစပိယငါဆွဲဖြုတ်တာကသူ့ကိုဖတ်တဲ့အချိန်လေးမှာပဲဖတ်သူရဲ့ငါကပျောက်ပြီးတော့ပြီးတာနဲ့ငါကြီးကပြောင်းဝင်တယ်ဆိုတော့ဒါကြောင့်မို့အာယတ္တစပိကိုလောကုတ္တရာဘာသာလောကုတ္တရာတရားအတုလို့ခေါ်ပါတယ်အတုတောင်မှသူကလောကုတ္တရာလေးပါလာတော့မဆိုးနဲ့တူရပေါ့ဆရာကြီးအာနိသင်လေကျွန်တော်အဲ့လိုနိုင်လည်မိပါတယ်အလုံးနဲ့သိတဲ့အတိုင်းပါပဲဒီနေ့မျက်မှောက်ပြည့်စက်ကအချိန်တွေကသိစရာတက်စရာလိလစရာတွေအများကြီးဆရာအဲ့ဒီသိစရာတက်စရာလိလစရာတွေကိုလည်းသိနိုင်ဖို့တတ်နိုင်ဖို့လိလနိုင်ဖို့အတွက်အထောက်အကူတွေလည်းအများကြီးဒီမီဒီယမ်တွေလည်းအများကြီးပေါ့ဆရာအဲ့တော့အဲ့လိုလိလလိုက်ဆိုင်နေပြီးတော့အသိပညာဘုသူတ္တတွေကျွဲဝလာကြတာမှန်ပါရဲ့ခက်ကြီးနဲ့အပြိုင်လိုက်ပြီးတိုးတက်တာမှန်ပါရဲ့ပြီးတော့ H ကလည်းဆရာသိတဲ့အတိုင်းကျွန်တော်တို့သိတဲ့အတိုင်း H of speech ကိုဆရာအရှိန်ဟောအင်မတန်မြန်တယ်အဲ့တော့မြန်တဲ့ကာလကြီးမှာမြန်မြန်ဆန်ဆန်လိလလိုက်စားရင်းနဲ့အသိပညာဘုသူတ္တတွေကအများကြီးအများကြီးပြောရလာတယ်။သိသိလာတယ်သိတတ်လာတယ်ပေါ့။ဒါပေမဲ့သိလာတတ်လာသေးတဲ့များတစ်ဖက်မှာဗာအားနေသွားလဲဆိုတော့ဒီ reasoning power စဉ္ကျင်တုံတရားနဲ့မှမှန်ကြောင်းကျိုးကောင်းဆိုးခွဲခြားနိုင်တဲ့စဉ္ကျင်တုံတရားဘက်မှာအားနေသွားတယ်။တစ်ဖက်ကလည်းဒီအလှတရားကို beauty ကိုခံစားနိုင်တဲ့ sense of beauty အလှတရားခံစားနိုင်တဲ့ခံစားမှုအာယုံခံစားနိုင်မှုနှလုံးသားပဲပြောကြပါလို့ရှင်။အဲ့ဒါကအားနည်းသွားတဲ့အခါမှာလူတွေကဘယ်လိုဖြစ်လာလဲဆိုတော့တဲ့ဟိုအင်မတန်တော်တယ်အင်မတန်တတ်တယ်။သို့တော်လေလူသားချင်းပေါ့လူဆိုတဲ့ဟိုအတိတ်ဘယ်ကနေပြီးတော့ကြော်ပါမှိမ့်မင်ပြီးတော့အဲ့ဒီကိုချင်းသိခါကြီးအလှကိုခံစားနိုင်မှုတွေဖန်တီးနိုင်မှုတွေအဲ့ဒီပိုင်းမှာညွန်နေသွားတဲ့အခါမှာလူလောကကြီးမှာမလိုလားအတားတွေဖြစ်ပေါ်လာခဲ့လို့တုံ့တက်ကြတာကျွန်တော်တွေ့ရှိနေဆရာ။ဟုတ်။အဲ့ဒါကြောင့်မို့ကျွန်တော်တို့ကဒီယတ္တစပိအခန်းကဏ္ဍဆိုပြီးတော့ကျွန်တော်ဒီကောင်းစဉ်လေးနဲ့ပြောရင်းဖြစ်ပါတယ်။အဲ့တော့ဥစွာပထမဆုံးရတ္တစာပေဆိုတာဘာလဲဆိုတာကိုကျွန်တော်ရှင်းရှင်းလင်းလင်းလေးဖြစ်သွားအောင်ရေလုံးတိုင်းကောင်းမလဲပြည်စဲဟုတ်ပါဟုတ်ပညာရှိဆန်းဆန်းပညာရှင်ဆန်းဆန်းကျမ်းဂန်နဲ့ပြောမယ်ဆိုရင်လည်းရပါတယ်သို့တော့ရှင်းရှင်းလေးကျွန်တော်တို့ပြောလိုက်လို့ကတခွန်းနဲ့လည်းပြောလို့ရတယ်ကျွန်တော်တို့လူတွေမှာအားလုံးမှာဆရာခွန်းကပြောလဲလူနဲ့တွေ့ဆန်နဲ့ကတ္တချားတယ်ဆိုတော့လူတွေအားလုံးမှာကြောက်တတ်တယ်ချစ်တတ်တယ်ရည်တတ်တယ်အံ့ဩတတ်တယ်ဝမ်းနည်းတတ်တယ်ရင်ရှားဆက်ဆုပ်တတ်တယ်ရဲဝန်တက်တယ်ဆိုတော့ကျွန်တော်တို့ဓာတ်ခံနေရှိပြီးသားဆယ်အဲ့ဒီခလုတ်တွေရှိထားပြီးသားအဲ့ဒီခလုတ်တွေကိုနှုတ်ဆွပေးလိုက်တာနှိပ်ပေးလိုက်တာအဲ့ဒီကြိုးစားကိုတစ်ဖက်ကြိုးစားနေပြီးတော့ဆွဲယူပြီးတော့လုပ်လိုက်တာအဲ့ဒါယတ္တစာပေးပါအဲ့တော့ယတ္တစာပေးဆိုတာအမှန်တော့ဘာမှသိဆန်းကြတဲ့ကိစ္စမဟုတ်ဘူးလူမှရှိပြီးသားခုနကရဲတတ်ချင်းချစ်တတ်ချင်းကြောက်တတ်ချင်းလွမ်းတတ်ချင်းဆိုတဲ့ဓာတ်ခံများကိုလှုပ်နှုတ်ပေးလိုက်တယ်နှုတ်ဆွပေးလိုက်တယ်လှုပ်ဆော်ပေးလိုက်တယ်စာပေးအရေးသားဟာအဲ့ဒါယတ္တစာပေးပါပဲအဲ့တော့အဲ့လိုဘယ်လိုနည်းနဲ့ခုနနှိုးဆွပေးမလဲလှုံ့ဆော်ပေးနိုင်မလဲကြပြာနဲ့လားပြက်ဆက်နဲ့လားဝတ္ထုနဲ့လားဝတ္ထုဆိုရင်လည်းအတူလားအရှိလားအဆွေလေးနဲ့လားစသည်အဖြစ်အဲ့လိုလုပ်လိုက်တဲ့အခါမှာဒါယတ္တစာပေဖြစ်သွားတာပါဖြစ်အဲ့တော့ယတ္တစာပေဆိုတာဘာလဲလို့သိထွေထွေကျွန်တော်ပြန်မှခံမစဉ်းစားစရာမလိုပါဘူးပြီးတော့လူတိုင်းသိတဲ့ကျွန်တော်တို့ဆရာလည်းခုနပြောတဲ့ထက်ပါပါတယ်ဟိုကျွန်တော်တို့ပကံခိသူဘောရလင်္ကာရာကျန်အဲ့ဒီဝရလင်္ကာရာကျမ်းကကျွန်တော်တို့ဒီနေ့ပြောနေကြတဲ့ယတ္တ9ပါးယတ္တ10ပါးယတ္တ10ပါးသူတင်ယတ္တ9ပါးပေါ့လေအဲ့ဒီယတ္တ9ပါးကဒီသူဝရလင်္ကာရာကျမ်းသင်္ကရတိတမထေဘူးအမိပြုတ်ပြီးပြောနေတာဒီကျမ်းကပြတ်ဆက်ကိုအမိပြုတ်ပြီးတော့ပြုစုထားတဲ့ကျမ်းစီပြီးတော့ဒါဟာပြောရရင်တော့ဟိုသီဟူအရင်ခံတဲ့အယူဆကျွန်တော်တို့မြန်မာယတ္တပညာမှာဘာလို့မမေရရထောက်ပြီးပြောစရာမရှိတယ်ဘူးကျွန်တော်တို့ဒီနေ့ပြောနေယတ္တ9ပါးဆိုတော့အဲ့ဒီဒီသူဘောရလင်္ကာရာကျမ်းကိုပဲမိမိပြီးပြောနေတာဒါလည်းအဲ့ဒီသီယိုရှင်မထေရဲ့ကျမ်းကိုမူတည်ပြီးတော့ကျွန်တော်ပြောနေကြတယ်အဲ့ဒီမှာဆရာဇော်ကြီးကတော့သူကရှင်းရှင်းလေးပဲပြောလိုက်တယ်သူတွေးလိုက်တာကတော့မြန်မာယတ္တအမြင်နဲ့ကြည့်မယ်ဆိုရင်ယတ္တစာပေမှာရှိတာကအလွန်ရဲ့အဆွေးရဲ့အတော်ရဲ့ဒီသုံးမျိုးအချုပ်ပါပဲလို့သူပြောထားတာရှိပါတယ်ယတ္တစာပေဖွင့်တဲ့ဏိဌာမှာပေါ့လေအဲ့တော့ဒါဟာယတ္တစာပေကဘာလဲဆိုတော့ကျွန်တော်ဒီလောက်နဲ့ဆိုရင်တော့ခြုံငုံပြီးလောက်မှလည်းတူပါစေအချိန်ကလည်းသိမရဘူးဟုတ်ပါအဲ့တော့ကျွန်တော်ဆက်ပြောရင်လားဆရာဒီယတ္တစာပေဒီဖန်တီးတဲ့ပုံကူများစိတ်ဖြစ်စဉ်ပြီးတော့သူတို့ခံယူထားရှိရမယ်ကိုချင်းသီလကျွန်တော်တို့ဆရာကြီးကွယ်လွန်သူဟို philosophy ဌာနကပမခဆရာကြီးဒေါက်တာခင်မောင်ဝင်းစာရန်ဖတ်ပွဲတစ်ခုမှာတဘာပတိဖြစ်နေမိန်ကူးပြောတော့ကထည့်ပြောသွားလေတခုရှိတယ်ဆရာတော်တော်ကိုကောင်းပါတယ်ကျွန်တော်မှတ်ထားပါတယ်အဲ့ဒါကဘာလဲဆိုတော့အနုပညာလက်ရာမှာတနည်းအားဖြင့်ယတ္တစာပေအနုပညာလက်ရာမှာသီလရှိရမယ်လက်ရာမှာကိုကသီလရှိရမယ်
ဆိုတော့ဝိထုတဘုတ်မှာသီလရှိရမယ်ဝိထုယေစုကိုပြောတာမဟုတ်ဘူးဝိထုတဘုတ်မှာပြဇာတဘုတ်မှာကရာတဘုတ်မှာပြဆက်နေတဲ့အနုပညာတစ်ခုမှာအဲ့ဒီအနုပညာမှာကသီလဆိုတဲ့ကိုရှင်တရားရှိနေတယ်အဲ့ဒီအနုပညာကိုဖန်တီးသူစာရေးဆရာဟာလူမှုရေးရသူ့ပုဂ္ဂိုလ်ရေးရဒီတစ်ခုခုသူဆိုရင်ဆိုမယ်ချိုးဖောက်ခြင်းချိုးဖောက်နေမှာသို့တော့သူပြုစုလိုက်တဲ့ရတ္တစာပေသူပြုစုလိုက်တဲ့အနုပညာမှာတော့အဲ့ဒါတွေပါကုန်မပါစေရအောင်အဲ့ဒီအနုပညာလက်ရထဲမှာသူ့ရဲ့အသွေးသားတွေကကိန်းဝင်နေတယ်သူ့နှလုံးသားတွေဒီထဲပါနေတယ်ဆိုတော့ဒီအနုပညာရဲ့တန့်ကိုသားရတယ်ဒီအနုပညာကိုခံစားတဲ့ဒီရတ္တစာပေကိုဖတ်ရှုခံစားတဲ့သူမှာမဟုတ်မမှန်သောမကောင်းသောဆိုးသောအတွေးခေါ်များဟိုအယူဆများရောက်ကူရောက်မသွားစေရအောင်အဲ့ဒါလက်ရမှာကသီလရှိရမယ်ဆိုတဲ့စကားအင်မတန်တန်မှုကြီးပါလိမ့်စေရတ္တစာပေဖန်တီးချမဲ့ပုဂ္ဂိုလ်များရဲ့ကဏ္ဍကလည်းမသေးပါဘူးဆရာ။ဟုတ်တော်တော်ကြီးကျယ်တယ်လို့ထင်ပါတယ်။ဟိုကြီးကျယ်တယ်ဆိုတာဥပမာဆရာကျွန်တော်သမိုင်းနောက်ခံဝတ္ထုလေးတွေရေးပါတယ်။ဟိုကျွန်တော်သမိုင်းဆောက်တွေဖတ်ပါတယ်။ဘုရားရှင်ချင်းကိုနောက်ခံရေးတယ်။အဲ့ဒီမှာလဲကျွန်တော်ကကျန်တဲ့ယတ္တတွေဖော်ပြီးတော့တန်တယတ္တစီစိုက်နိုင်မှုအတွက်ကျွန်တော်အားထုတ်ပါတယ်။ဒါပေမဲ့မလွယ်အောင်ဆရာတော်တော်ရေးရပါတယ်။မလွယ်အောင်။အဲ့ဘာသွားတတိယဆိုတော့တိတ်ကြီးကျယ်တဲ့အကြောင်းအရာကြီးကိုဂိုင်ပြီးတော့ရေးမှကြီးကျယ်သောယတ္တစာပေပညာရှင်ကြီးဘာညာဆိုင်ဆရာကြီးမဟုတ်ပါဘူးဆရာ။ကျွန်တော်အစေးလေးတွေအမှန်ချစ်ဆရာကောင်းပါ။ဟုတ်ကဲ့။ဆရာတိုက်ဆိုးရဲ့ဆောင်ထင်မှာဖတ်ဖို့လေ။ဒီ GD Chesterton ဆိုလမ်းဒီကျွန်တော်နာမည်တော့သိမသိကြဘူးအဲ့ဒီစာရေးဆရာကြီးကိုတယောက်ကနေမေးတယ်ခင်ဗျာဒီလောက်စာရေးကောင်းလားခင်ဗျာမေးဖြူအကြောင်းကိုရေးနိုင်ပါလားမေးဖြူအကြောင်းဆိုဘာရေးရမလဲမေးဖြူအကြောင်းကျွန်တော်ရေးနိုင်ပါတယ်ခင်ဗျာစူးစမ်းပြီးရေးပါမယ်ဆိုသူအစေးတွေကိုရေးပြလိုက်တယ်ဆရာသူကအဲ့မြင်းကြီးတွေမြင်းညူတွေစတဲ့ဒီကိုရင်းပေါ့ acrylic သဘောမျိုးဖြစ်မှာပေါ့အဲ့ဒီအယောင်စုံတွေပကြီးဆွဲမယ်ဆိုအောက်တိုးဆွဲမယ်ဆိုပြီးတော့ canvas နဲ့အဲ့ဒီဟာတွေယူပြီးတော့သူအော်တိုထွက်လိုက်တယ်အင်္ဂလန်မှာပေါ့တောင်ကုန်းတင်ညာရောက်တယ်အဲ့ဒါကိုသူပကြီးဆွဲနဲ့ကြည့်လိုက်တော့ဟောမြေပြူသူမေ့ချင်ခဲ့တယ်သူ့ရဲ့ပိန့်တီဟာပကြီးဟာမြေပြူမပါဘဲနဲ့အဖြူအောင်မထွက်ဘဲနဲ့ဘယ်လို့မှမပြည့်စုံဘူးဆိုတာသွားတွေ့ရတယ်ဘာလို့လို့မရတော့ဒုက္ခပဲဘာလို့ရမလဲဒါမှမကံရလို့ဆိုတာမြေပြူနဲ့ပတ်သက်ပြီးတော့သူရက်နေတဲ့တောင်ကုန်းမှာသူကမြေပြူတွေထွက်တယ်အဲ့ဒီဟာလည်းလည်းဖဲ့ယူပြီးတော့သူ့ပကြီးကမှမီးပြူခုန white color နေရာမှာအဲ့ဒါလေးထည့်တယ်ပြီးလို့လိုက်တာမှာအလွန်ပြည့်ပြည့်စုံသောပကြီးကတည်းကဖြစ်သွားတယ်။အဲ့တော့မီးပြူဆိုတာဟာဖြူခြင်းဆိုတာဟာစင်ကြယ်ခြင်းမုံမြတ်ခြင်းအပြည့်ကင်းစင်ခြင်းအဲ့ဒါစသည်အရဒီအဓိပ္ပာယ်တွေပါဆောင်းပါတယ်။မီးပြူဆိုတာအဖြူဆိုတာမရှိလို့မပြီးပါဘူး။ကျွန်တော်ပကြီးကားလေးမှာတော့မှမီးပြူမရှိဘဲနဲ့ကျွန်တော်ပြည့်စုံတဲ့ပကြီးကားတည်းကဖြစ်အောင်ကျွန်တော်မလုပ်နိုင်ခဲ့ပါဘူး။ကားလို့ဆိုတာဒီကမီးပြူလေးရလို့ကျွန်တော်ဖြစ်သွားတာပါ။မီးပြူအကြောင်းရေးပြလိုက်လို့ဆရာ။ဆိုတော့မီးပြူကနေပြီးတော့ဖြူစင်ခြင်းမုံမြတ်ခြင်းကိုဆွဲယူသွားလိုက်တယ်။အဲ့တော့ရတ္တစပီဟာကောက်ကင်လိုက်တဲ့အကြောင်းအရာဟာကစိုးမင်းလေးဖြစ်ကောင်းဖြစ်ပါလိမ့်မယ်။မြက်ပင်လေးတကောင်ဖြစ်ကောင်းဖြစ်ပါလိမ့်မယ်။သို့သောအဲ့ဒီပုံမှာဖွဲ့လိုက်တဲ့အဖွဲ့နဲ့အဲ့ဒီပုံမှာကောက်ယူလိုက်တဲ့သဘောထားဟာအင်မတားကြီးကျယ်ကြီးကျယ်တော့လူတွေရဲ့နှလုံးသားကိုအကျိုးပြုတယ်လို့ကျွန်တော်ပြောချင်ပါတယ်ဆရာ။မှန်ပါတယ်ဆရာ။ပြောပါဆရာ။ဟုတ်ကဲ့များသွားတယ်။ဟောကျွန်တော်နေနဲ့လည်းပဲဆရာပြောတာကိုနားထောင်ရင်းနဲ့စိတ်ထဲမှာဘယ်လိုခံစားရတာလဲဆိုတော့ဟုတ်။ဆောစောပြောတဲ့စာပေရဲ့အဆင့်တွေပေါ့လေ။ရာသစာပေရဲ့အဆင့်တွေကဟုတ်ကျွန်တော်တို့ဒီပြေမှာတွေ့နေရတဲ့ကြောက်ခဲတွေလို့ပေါ့နော်ဟုတ်ကဲ့ကြောက်ခဲရိုးရိုးကြောက်ခဲတွေမှာဘာမှအလှမရှိတဲ့ကြောက်ခဲတွေလူတွေကသတိမထားကြဘူးဟုတ်ကဲ့အလှပါလိတက်ရှိလာပြီဆိုကြောက်ရောင်ဆိုဖလှလှလေးတွေဖြစ်လာပြီဆိုလူတွေကသတိထားလာပြီနှစ်သက်လာကြပြီဆိုတော့ဒီမှာသူကရတ္တစပါလာပြီဟုတ်ကဲ့အဲ့ထက်မှမှတန်ဖိုးတစုံတရာပါတဲ့ကြောက်မျိုးဖြစ်လာလို့ရှင်အဖိုးတန်သွားပြီးတော့ရေရှည်မှာလူတွေကအမျက်တနှုတ်နဲ့တင်ထားကြတယ်ပြုပြင်ပြီးတော့မှလည်းပဲမှဆွဲကြတယ်ပေါ့အဲ့လိုပဲတစုံတရာသောဒီဆရာပြောခဲ့တဲ့ကရမထသစ္စာပေါ့လူများလက်ခံနိုင်တဲ့သဘောတရားတစ်ရက်ကိုပေါ်ထုတ်နိုင်တဲ့ရာသစာပေမျိုးရောက်လာတဲ့ခါကျတော့ခစ်တီအချိန်တွေကိုအများကြီးကြော်ဖြတ်ပြီးတော့မှအခုချိန်ထိကျွန်တော်တို့လူရဲ့စိတ်ထဲမှာအသေးထဲမှာဆွဲနေကြတယ်ဟိုအင်္ဂလိပ်ကြံရဲမှာပါတယ်လို့ပေါ့ကျွန်တော်တို့ညာတစ်စင်းဟာတစ်ပင်ကိုပြစ်လိုက်တဲ့ခါမှာတစ်ခေါက်ကဖုံးသွားပြီးတော့နောက်ဆုံးမှာတစ်ပင်လှည့်လိုက်တဲ့ခါကျညာကောင်းလေးကိုပြန်တွေးတယ်သူ့ရဲ့တခြင်းကိုတော့သူ့တငယ်ချင်းရဲ့ရင်ဘတ်ထဲမှာပြန်တွေးရဆိုတဲ့ဥစ္စာမျိုးလေးပေါ့နော်ဆိုတော့ဒါတွေကအချိန်ကာလကိုကြော်ဖြတ်ပြီးတော့မှကြံနေခဲ့တဲ့ဒီလိုရာသစာပေမျိုးဆိုတဲ့ဥစ္စာတမန်စကားတစားစင်တဲ့အလင်္ကာတရားတွေတဲ့စကလုံးတွေတဲ့မဟုတ်ဘဲနဲ့ဒီစကလုံးတွေတဲမှာပါလာတဲ့တဲဆောင်လာတဲ့ကျွန်တော်တို့အနှစ်သာရဒီအနှစ်သာရတကယ့်ကိုတန်ဖိုးရှိလေးလေးဟိုတောက်ပြောင်လေးလေးရေရှည်ခန့်လေးလေးပဲလို့ပဲကျွန်တော်ကတော့အဲ့လိုမျိုးဟုတ်ပါတယ်ဆရာမှန်ပါတယ်ဟုတ်ပါတယ်ဆရာဟိုဆရာတို့လည်းဆရာလည်းကြွမ်းကျင်ပါတယ်ဟိုနားထောင်နေတဲ့ဟိုဆက်ချစ်သူများနဲ့ဒီ TV ကြည့်နေတဲ့ပရိသတ်ကြီးများလည်းသိပါတယ်ဒါနာမည်ကြိုးတဲ့ကိစ္စတခုပါကျွန်တော်တို့အမေရိကန်တောင်ပိုင်းမြောက်ပိုင်းစစ်ဖြစ်ကြတော့အဲ့ဒီမှာအလင်ကွန်ကနောက်ဆုံးမှာစာအုပ်လေးတုပ်လေးဆရာ Harry F. Beecher Stowe ရဲ့ Uncle Tom's Cabin ဟာတောင်ပိုင်းမြောက်ပိုင်းစစ်ဖြစ်အောင်ထီအောင်လှုံ့ဆော်နေတဲ့စာအုပ်ရေးတဲ့ကလေးမလေးပါလားဆိုလင်ကွန်ကအဲ့လိုပြောခဲ့တာရှိပါတယ်အဲ့တော့ကျွန်တော်တို့သမိုင်းမှာပြန်ကြည့်ရင်လည်းအဲ့လို
တပြားတပုတ်စားတပုတ်ဝတ္ထုတပုတ်ယတ္တစာပေတစ်ခုဟာလူမျိုးတစ်မျိုးရဲ့တိုင်းပြည်တစ်ခုရဲ့သမိုင်းအပြောင်းအလဲမှာသူကသူ့ကြောင့်ပြောင်းသွားတယ်လို့မပြောနိုင်တော့တော်တော်အရေးကြီးတဲ့ cost ကဏ္ဍနေရာနေပါတယ်ဆိုတာကိုကျွန်တော်တွေ့နိုင်ပါတယ်ဥပမာဆိုရင်ဆရာကြီးတခင်ကိုတော်မှန်းရဲ့လေးကျိုးကြီးတွေဟာမြန်မာလွတ်လပ်ရေးတိုက်ပွဲသမိုင်းမှာအလွန်အားကြီးတဲ့အင်အားဖြစ်ပါဝင်ခဲ့တာကိုတွေ့ပါတယ်ဆရာအလားတူပဲကျွန်တော်တို့အလားဝတ္ထုရှိကြီးတွေကဗျာတွေပြတ်ဆက်တွေဆိုရင်လည်းအလွန်ကိုကျွန်တော်တို့အင်အားကြီးသောလှုပ်ဆောင်မှုတွေနဲ့ကျွန်တော်တွေ့ရပါတယ်ဆရာကျွန်တော်တို့အားလုံးသိတဲ့အခုဟိုဥညိုမြရဲ့ Hellhound at Lush OV Maxim မှာပါတယ်အဲ့ဒါကလည်းဆရာအားလုံးသိတယ်အာဒီတိုက်သူကပုဂ္ဂိုလ်တယောက်ရဲ့မဟုတ်တာတွေလုံအောင်သူထုတ်ပေါ်ခြင်းဒါမှမဟုတ်အဲ့ဒါကိုနိုင်ငံကစာဆောင်နေနဲ့သတင်းအနေနဲ့ဟစ်တိုင်အနေနဲ့ပြည်သူအသံနေနဲ့မလို့ဖဲနဲ့သူက Hellhound at Lush ဆိုတော့ငဲခွေးလွတ်နေတယ်ဆိုတော့ဒါအလင်္ကာလေးတုံးနေစာတော်တော်ထိသွားတယ်ဆရာအဲ့ဒါကဘလောက်လှုပ်ဆော်ရဲအဖြစ်သွားလဲအဲ့ဒါဘူးကျော်အောင်ဆန်းအက်ဒီတာတော်မအောင်ဆန်းတော်ငါကဘယ်သူလဲဘာညာမေးတယ်ဒါတက်သူပါတော်တော်လှုပ်သွားတယ်ဆိုတော့ကျွန်တော်ပြောရင်လည်းရသစာပြရဲ့အင်အားဆိုတာအဲ့ဒါလေးပါပဲဟုတ်ဟိုသူကတတော်တင်နေရနေပြီးတော့ဟိုလိပ်ပြားလေးအတော်မှန်ခတ်လိုက်သွားလဲဟိုဘက်မှာမြောင်းဝင်ဆိုတာရေခဲတော်လည်းပြုံနေပါလဲဆိုတော့ပေါ်မျိုးလေးပေါ်ဆရာဆက်ဆက်တယ်အဲ့ဒါလေးကိုကျွန်တော်တွေ့တာပါဆရာပြောပါဆရာဟုတ်ကဲ့အဲ့တော့ကျွန်တော်ကထပ်ပြီးတော့ဖြည့်ချင်တာအဲ့လိုအင်တန်ရကြီးမားတဲ့ရသစာပြကဟိုလူတွေပေါ်မှာအများကြီးဩဇာတရားမှုရှိတဲ့အခါကျတော့ဆရာပြောတဲ့ဒီရသစာပြရဲ့လုပ်ငန်းတာဝန်ပေါ့လေဟုတ်အဲ့ဒီမှာတီလပေါ့ဟုတ်ကဲ့အင်တန်ရကြီးမားတဲ့ရသစာပြကလူတွေကိုတွန်းအားအများကြီးပေးနိုင်တဲ့အခါကျဒီတွန်းအားဒီလမ်းမှန်ပေါ်မှာရောက်သွားလို့ရှင်လည်းပဲအားလုံးအတွက်ပေါ့လူတိုင်းရဲ့ဘဝအတွက်လူဖွဲ့စည်းအတွက်တိုင်းပြည်အတွက်အစသဖြင့်ပေါ့အများကြီးကောင်းသွားနိုင်တယ်လို့ပဲလမ်းလွဲကိုတွန်းပို့လိုက်ပြန်ပြီဆိုလို့ရှင်လည်းပဲအဲ့ဒီတွန်းအားကြောင့်မလို့ပဲဒီလူဖွဲ့စည်းတဲ့မှာပြဿနာတွေဖြစ်ကြတယ်ပဋိပက္ခတွေဖြစ်ကြတယ်စသဖြင့်ပေါ့ကိုယ့်ရဲ့ဘဝမှာလည်းပဲနင်းနာဆုံးရှုံးမှုတွေရှိကြတယ်စသဖြင့်ဒါမျိုးတွေလည်းဖြစ်နိုင်တဲ့အခါကျတော့ရသစာပေကိုဖန်တီးရတဲ့ပုဂ္ဂိုလ်တွေရဲ့တာဝန်ဟာအင်မတန်မှပဲကြီးလေးတယ်ဆိုတာကိုကျွန်တော်ခန်းစားမိပါတယ်ဟုတ်ပါတယ်ဆရာအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဖတ်ဖူးခဲ့တဲ့အယူဆအတွေးခေါ်များကိုကျွန်တော်ချစ်မြတ်နိုးစွာလေးစားစွာနဲ့ကျွန်တော်ပြန်ပြောနေတာပါဟိုကျွန်တော်ကိုယ်တိုင်ကဒါတွေကိုဖြစ်ညစ်ထုတ်ပြီးတော့ဟိုတည်ထွင်ထားတဲ့အယူဆတွေမဟုတ်ပါဘူးဆရာအာဖတ်ဖူးတယ်လေကဘာလဲဆိုတော့ဒီရသစာပေဖန်တီးမဲ့ပုဂ္ဂိုလ်တယောက်ဟာတနည်းအားဖြင့်အနုပညာဖန်တီးမဲ့ပုဂ္ဂိုလ်ဟာသူ့စိတ်ထဲမှာဘာရှိရမလဲဆိုတော့တဲ့သူကလောကကြီးကိုတဲ့သူ့ရဲ့ချစ်သူလူသဘောထားရမယ်တဲ့ဆရာစောကြီးဆရာတက္ကသိုလ်မှာဟောခဲ့တာဟုတ်ကဲ့ဟောပြောချက်ဆိုတော့မောင်နှုတ်မယ်တို့လောကမှာတဲ့သမီးစားတွေရှိကြတယ်မလားတဲ့သမီးစားဆိုတော့ချစ်တဲ့စိတ်နဲ့ကြည့်တဲ့အခါကျတော့တိတ်စိတ်ဝင်စားတယ်အဲ့တော့အသေးစိတ်ကလေးတွေမြင်တယ်အသေးစိတ်ကလေးတွေမြင်လာတဲ့အတွက်အဲ့ဒါဘာကြောင့်ဆိုတော့ချစ်တဲ့စိတ်နဲ့ကြည့်လို့သူ့ကြောင့်တဲ့စာရေးဆရာတွေကလည်းစာရေးမယ်ဆိုရင်လောကကြီးကိုသူ့ချစ်သူလို့သဘောထားပါအဲ့ဒါဆိုအသေးစိတ်တွေမြင်လာလိမ့်မယ်ဒါပေမဲ့တခါလေမှနားရှိပါလဲနဲ့မကြားဘူးမျက်စိရှိပါလဲနဲ့မမြင်ဘူးကြည့်ပါလဲနဲ့မသိဘူးအဲ့လိုပြဿနာမျိုးတွေဖြစ်တတ်ပါတယ်အဲ့ဒါကဘာကြောင့်လဲအကြောင်းပြန်ရှာကြည့်လိုက်တော့တဲ့အဲ့ဒီအကျဉ်းအနုပညာရှင်ဟာတဲ့အပြင်ကိုစိတ်ဝင်စားပဲနဲ့သူ့ကိုယ်သူပဲ self egocentric အတ္တဘဟုပြုပြီးတော့မတော်လောဘမတော်ဒေါသမတော်မာနမတော်မောဟဓာကြီးတွေဖုံးလွှဲနေတဲ့ခါမှာသူဟာမမြင်တော့ဘူးမကြားတော့ဘူးဖြစ်သွားတယ်။အဲ့တော့အဲ့ဒါတွေကိုဖယ်ရှားပလိုက်ပါ။ဘယ်လိုနည်းနဲ့ဖယ်ရှားရမလဲဆိုတော့တဲ့။နီးလန်းလဲပေးထားရစရာ။ငါ့မှာမတော်လောဘဖြစ်ပြီဆိုရင်ဖြစ်လိုက်ကြောင်းကိုသိလိုက်ပါ။သိပြီးတော့ငါထာကိုဖယ်ရမှာပါဆိုပြီးတတိကတ်လိုက်ပါတယ်။ပြီးတော့ကြိုးစားပြီးအဲ့ဒါကိုဖယ်ရှားပါတယ်။ဆိုတော့ကျွန်တော်စဉ်းစားမိတယ်ယတ္တစာပေဖန်တီးမှုဖြစ်စင်မှာရသစာပေဖန်တီးရတဲ့စာရေးဆရာတွေကတရားထိုင်တာဟုတ်ကဲ့ဓမ္မနုပတနာဓမ္မနုပတနာဖြစ်သွားတယ်ဓမ္မနုပတနာဖြစ်ဓမ္မနုပတနာဓမ္မနုပတနာစိတ်တမ်းပွားရရင်ဘာဝနာပါပဲပွားရရင်ဘာဝနာပဲဆရာအဲ့တော့သူ့တောင်မသေးဘူးဆိုတာကျွန်တော်သိလာတယ်အဲ့တော့အဲ့ဒီမသေးတဲ့တောင်ခုနဖြစ်စဉ်တွေဖြတ်သန်းပြီးအဲ့ကြတော့ तू ကခုနဒီတိမ်သလားတွေဖယ်ရှားလိုက်တဲ့အခါမှာမတော်လောဘဒေါသမာနတွေမရှိတော့ဘူးအဲ့ဒီခါမှာလောကကြီးကိုသူမြင်တယ်မြင်လိုက်တဲ့ခါမှာလောကကြီးမှာချစ်တဲ့အတွက်ဟိုကိုချစ်သူအဝဟောင်းလေးအင်ကြီးလေးဟောင်းနေဆိုရင်တနာပြီးတော့အင်ကြီးသေးဝယ်ပေးခြင်းတယ်ကိုချစ်သူကောင်လေးယောက်ျားလေးကဟိုသဘင်နေရှင်းနေဆိုရင်ပတ်စံမရှိဘူးသဘင်ယောက်ကိုပတ်စံပေးရင်လေအမိမတော်အချားမတော်လေးတွေကိုပြင်ပေးခြင်းနဲ့စေတာလေးပြထားလာတယ်။အဲ့လိုပဲဇာကြီးဆရာလည်းလောကကြီးမှာအမိမတော်အချားမတော်ဖြစ်တာကိုသူကပြောင်းလဲပေးခြင်းနဲ့ပြင်ပေးခြင်းနဲ့အဲ့တော့လေချစ်သောစိတ်နဲ့ပြောင်းလဲပေးမယ်။မှန်ပါဗျာ။စေတနာပေါ့စေတနာနဲ့ဆိုတော့အလုပ်တွေပေါ်လာတယ်။အဲ့တော့စေတနာကြီးကပွင့်လာတော့ဆရာကြီး။စေတနာကောင်းကြီးကပွင့်လာတော့တဲ့သူကသူ့နောက်ကညာကပ်ပြီးလိုက်ပါလား။ညာကောင်းကြီးကပွင့်လာညာကောင်းနေပွင့်လာတော့ဒါမနေနိုင်တော့ဘူးကံကောင်းပေါ်ဆိုင်ကံမအလုပ်ပေါ့ဟာရေးပြီးရေးပြီးဟာလုပ်ပြီးအမှုပြရတယ်ဗန်တီးပြီးဆိုတော့စေနာကောင်းလို့ညာကောင်းညာကောင်းလို့ကံကောင်းဆိုတော့လောကကြီးရဲ့အဲ့လိုနည်းနဲ့အမှုပြရတယ်ဖြစ်ပေါ်လာပါတယ်ဆိုပြီးတော့ဟိုယတ္တစာပေဖန်တီးမဲ့သူများရဲ့
ကျွန်တော်အလုပ်ပေးတရားပေါ့ဆရာဟုတ်ပါတယ်အလုပ်ဆရာဆိုကြီးအဲ့လိုတော့ပြောထားတာရှိပါတယ်ပြောအောင်ဆရာဟုတ်ကဲ့ဆရာပြောတဲ့ဥစ္စာကိုနားထောင်ရင်းနဲ့ကျွန်တော်အဲ့ဒီဟာကိုဗာလိသွားတရိယာလဲဆိုတော့ဟိုရုရှားဆိုင်ဆိုင်လီယိုစတော်စတော်ရဲ့ဟုတ်ဝတ္ထုလိုအင်မတန်နာမည်ကြီးတဲ့ဝတ္ထုလိုလူတကိုမှမြည်မြည်မြလူတဲ့လူတွေဟုတ်တယ်ဟုတ်တယ်ဆရာဆိုတော့ပြကျင်တာတော့လူတွေရဲ့ဒီသဘောတဘာဝလေးကိုထင်ဟပ်ပြီးတော့ပြလိုက်တာပါပဲလူတယောက်ကသူ့ရဲ့လောဘအဆုံးမရှိတဲ့အခါမှာဒီသူပိုင်တဲ့မြေတို့ကအကျေဆုံးရနိုင်မှုအတွက်အသက်ကိုအသေးခံပြီးတော့မှပြေးလွှားသွားတော့ဒါပေမဲ့နေဝင်လို့ပြန်ရောက်လာတဲ့အချိန်မှာသူပိုင်ကျင်တဲ့ရေခွက်ကိုသူပိုင်ခွင့်မရလိုက်တော့ဘူးနဲ့နောက်ဆုံးသူရလိုက်တာ၄ပေ၆ပေပဲရလိုက်တော့တယ်ဆိုတော့လူဘဝရဲ့အနှစ်သာရဘာလဲဆိုတာလေးကိုဒီပြကွက်ကလေးနဲ့ပဲသူပြသွားတယ်ဒါကလီယိုတော်စတိုင်းကဘာပဲပြောဆရာပြောခဲ့တယ်လို့လောကရဲ့တစ္ဆာတရားကိုသူနီးသူဟာနဲ့သူထုတ်ဖော်သွားတဲ့အခါမှာသူစေရနာကိုပေါ့ဒီဖြစ်ပျက်ကလေးဒီဝိထုတို့လေးကိုဖတ်ပြီးတဲ့အခါကျတော့သူပေးခြင်းနဲ့ဒီစေရနာနဲ့သူပြခြင်းတဲ့ဥစ္စာလေးလူဘဝကဘာမှလည်းမတည်မြဲပါလားဘာမှမဲ့ဆရာရှိတယ်လဲဆိုတဲ့ဥစ္စာလေးကိုကိုယ့်ကွယ်ကွင်းပြသွားတဲ့အခါမှာဒီဆရာကြီးလီယိုတော်စတိုင်းရဲ့စေရနာကိုကျွန်တော်တလှမ်းပြီးတော့မြင်လိုက်ရတယ်ပေါ့နော်ဟုတ်ကဲ့ဩတော်တော်လေးကိုပဲသူကလောကသားတွေကိုသူမြင်တဲ့အမြင်လေးနဲ့ထုတ်ပြသွားတာဟုတ်ပါတယ်တော့လျှောက်ပဲခုချိန်တည်းအောင်ကျွန်တော်ရင်ထဲမှာဆွဲကြံနေတယ်ဒီဝိထုလေးဆိုကျွန်တော်တို့ငယ်စဉ်ကဖတ်ခဲ့ရတာခုချိန်တည်းအောင်တော့လျှောက်ပဲစိတ်ထဲမှာဆွဲနေတဲ့အနေအထားမျိုးလေးပေါ့အဲ့တော့အဓိကကတော့ရသစာပေဖန်တီးတဲ့ပုံပေါ်မှာဆရာပြောတယ်လို့ပဲစေရနာအင်မတန်အရေးကြီးတယ်လို့ဟုတ်ကဲ့ဟုတ်ပါတယ်ဆရာအဲ့လိုမျိုးဟုတ်ပါတယ်ဆပါတယ်ဟုတ်ကဲ့ဆရာတစ်ခါတည်းကကျွန်တော်တို့ဟိုရေးမရတဲ့ခါတွေရှိတယ်ဆရာဒါဆိုင်ဆရာတော်များများလည်းအဲ့လိုဟာမျိုးကျုံမှာရေးတော့တင့်ရေးချင်နေတယ်ဟိုမဂဇင်းတက်ကပဲတောင်းလို့ပဲဖြစ်ဖြစ်သူစာမှုကလိုလိုပဲဖြစ်ဖြစ်တင့်ရေးဖို့လိုအပ်နေပြီဒါပေမဲ့ရေးလို့ကိုမရဘူးမထွက်လာဘူးအဲ့လိုဖြစ်တဲ့ခါကျတော့ဟိုနီးနီးတော့ရှိတယ်ဆရာအဲ့လိုဖြစ်ရင်လည်းလုံးလိုက်ပါတဲ့တခါကပါလဲဆိုတော့ဟိုလူတွေကြားထဲသွားလိုက်ပါတဲ့ခီးထွက်လိုက်ပါတဲ့အဲ့မှာတွေ့လာလိမ့်မယ်သူရေးမရဘူးဆိုတာခုနကပြောတဲ့သူ့အကြောင်းသူစဉ်းစားနေတာနဲ့ကိုသူပိတ်ဆို့နေတာဆရာဒါလက်တွေ့ပေါ်ဆရာသူဒီမဟုတ်တဲ့စာအုပ်တို့ဖတ်လိုက်ပါအဲ့ဒီစာအုပ်ကလည်းတဲ့ဟိုဖြစ်နိုင်ရင်တဲ့အထုပတ္တိစာအုပ်ထေရုပတ္တိပေါ့ဂုရုပတ္တိပေါ့အဲ့လို autobiography လိုဟာမျိုးကြီးဖတ်လိုက်ပါတဲ့အဲ့ဒါဆိုရင်အားရရလာပြီးတော့ရေးစရာတွေပွင့်လာပါလိမ့်မယ်အဲ့လိုပွင့်လာတော့ကလိုက်လာတာပါဆရာဆိုတော့တော်တော်လေးသဘာဝကျပါတယ်ဆရာဟုတ်မီးခလုတ်လို့ပေါ့နော် main switch ရှိတယ်ကျိုးရှိတယ်ခလုတ်ရှိတယ်ဒီကဟိုကောင်ကြီးကပွင့်ပြီးတော့ကျိုးကလည်းကောင်းနေမှာဆရာမီးလုံးကလည်းကျွန်းမနေမှာဒါမှအကုန်လုံးပွင့်လာတာပါဆရာဒီလိုဖြစ်စဉ်မျိုးနဲ့ရသစာပေဖန်တီးတဲ့ဖြစ်စဉ်ကတဘာဝတော်တော်ကြားတယ်ဆရာတော်တော်ကြားတယ်ဟုတ်ပါတယ်ဟုတ်တယ်စေစော်မှုပေါ့စေစော်မှုကျွန်တော်မြင်လာတော့စေစော်မှုတွေကအပြင်မှာရှိနေပြီးသားဆိုတာပြောတဲ့ဘာဝတွေပေါ့ထာယီဘာဝတွေကတော့ရှိနေပြီးသားပဲရှိနေပြီးသားပဲဒီအာယုံခံစားနိုင်မှုတွေကိုခန္ဓာထဲမှာဟုတ်ပါတယ်စေစော်မှုလေး motivation လေးတခုကိုရလာဖို့အတွက်ကိုအဲ့ဒါလည်းအစပြုပြီးတော့မှရသစာပေကိုဖန်တီးရတာဒါကတော့ကျွန်တော်ထင်တာတော့ဒါလုပ်ငန်းစဉ်ပေါ့လေဟုတ်ပါတယ်စောစောကပြောတာတော့အကြောင်းရင်းပေါ့ကျွန်တော်တို့စေတနာကတော့အရင်ခံတယ်ဟုတ်ပါတယ်ဆိုတော့လေဒီစေတနာရင်းခံပြီးတော့မှဖန်တီးဖို့အတွက်ဆိုလို့ရှိရင်စေစော်မှုဆိုတာဒီစေတနာကလည်းစေစော်မှုပါပဲအဲ့ဒါရဖို့အတွက်ကိုဒီထာယီဘာဝပေါ့အဖြစ်ပြက်ကလေးတွေကနေထင်ဟပြီးတော့မှဒါလေးကိုဘယ်လိုဖန်တီးမလဲဆိုတော့ဆရာပြောသွားတဲ့ဥပမာလိုပေါ့ဒီငဖြန်နဲ့ဒီဘုံမဟုတ်ဟုတ်ဒါဆွဲယူပြီးတော့မှသူရဲ့အတွေ့အကြုံနဲ့ဆွဲယူပြီးတော့ပေးကျင်တဲ့သတင်းစကားလေးကိုပြည်ပြန်အောင်ဖန်တီးလိုက်ဖို့အတွက်ကဒီလိုစေစော်မှုလေးတွေရှာရတာဟုတ်ကဲ့ဆရာဆိုတော့အဲ့ဒါလေးတွေနဲ့နောက်တစ်ခုကတော့ဆရာကိုကျွန်တော်ဟိုမြင့်တာရခန့်ကျင်တာတော့ဒီလိုယသစာပေကိုဖြစ်လာဖို့အတွက်ကိုလိုအပ်တဲ့ကျွမ်းကျင်မှုလေးအပိုင်းကလေးကိုပဲဆက်ပြီးတော့မှကျွန်တော်နည်းဆွေးနွေးပြပါအောင်ဟုတ်ကဲ့ဆရာသူကကျွမ်းကျင်မှုကဟိုစိတ်ကူးညာထက်မြက်မှုဆိုတာတစ်ပိုင်းရှိတယ်ပေါ့ဆရာအဲ့ဒီစိတ်ကူးညာကွန်မြူထက်မြက်ပြီးတော့အဲ့ဒီကွန်မြူထက်မြက်ထားတဲ့စိတ်ကူးညာအတိုင်းပဲအဲဆာရွက်ပေါ်မှာဆက်လုံးများဖြစ်ဝါရမ်းများဝက်ကြများဖြစ်ခြာရင်နိုင်တဲ့အပိုင်းအဲ့ဒီမှာကြွန့်ကျင်မှုဆိုတာတော့ဆရာအချင်းချင်းအဖန်မှာလိလာခြင်းအားထုတ်ခြင်းဟာနောက်ပါရမီဆိုလည်းဒီတော့ပေါ့ဆရာမှန်ပါဒါပါပဲဆရာဖြည့်ဆည်းတာပါဖြည့်ဆည်းတာပါဟုတ်ကဲ့အဲ့တော့ရုပ်ရှင်မင်းသားဖြစ်ချင်တဲ့လူကရုပ်ရှင်ကားမြန်မာကြည့်ရမှာအဆူတော်ဖြစ်ချင်တဲ့လူကတချင်းကြီးတော်တော်များများနားထောင်ပါပကြီးဆရာဖြစ်ရှင်လို့တချိန်လုံးပကြီးကိုဒီထဲမှာနှစ်ပြီးတော့အဲ့လိုလုပ်နေရမှာ။သွားလျာရေးနေရမှာ။အဲ့လိုပဲရသစာပေဖန်တီးမှုကျွမ်းကျင်မှုဆိုတာကတော့ရသစာပေခေါင်းကြီးတွေကိုဖတ်ပြီးတော့အဲ့ဒီကနေပြီးတော့ဓာတ်ကူးယူလာပေါ့ဆရာ။အဲ့ဒီကောင်းလာကြီးတွေကိုတကယ်နှစ်သက်ပြီးဆိုရင်အဲ့ဒီနှစ်သက်စိတ်ကအထုံလို့ဖြစ်သွားတယ်။အဲ့ဒီနှစ်သက်စိတ်ကြောင့်မို့သူစီကအားတွေကိုစီရတာ။မှန်ပါပဲ။အဲ့ဒီမှာဆရာကြီးမင်းတို့ကတော့ සු တုပြုပေါ့လေ။နော်။တခါတည်းကမှကျွန်တော်တို့အတုမခိုးရဘဲနဲ့ကိုအဲ့ဒီအင်အားကြီးကကျွန်တော်စဉ်းစားနေတာစိတ်ဝင်နေတာစိတ်ဝင်လာစိတ်ပြီးတော့ပြန်ထုတ်တဲ့ခါကျတော့အဲ့ဒီတန်းကြီးပါပါလာလို့မနှဲပြန်ပြီးတော့ထိရတယ်ကိုယ်ပိုင်မဟုတ်တဲ့အတွက်ဆရာအဲ့တော့စိတ်ကူးညာကွန်မြူဖို့အတွက်ကတော့အဲ့လိုကျွန်တော်တို့တခြားနီလာတိတ်မရှိဘူးဆရာတခုပဲရှိပါတယ်စာဖတ်ပါရှိ
စာမဖတ်လို့ကတော့စာမကြီးလို့မရဘူးဆရာ။ဟုတ်ပါဘူး။အဲ့တော့ဟိုကျွန်တော်တို့ဟိုစာရေးဆရာကြီးတယောက်ကျွန်တော်မေးသွားတယ်။ဟိုဆရာဇေယနဲ့တူတယ်။ဟိုတက္ကသိုလ်ကျောင်းသားတယောက်ကကျွန်တော်စာရေးကျင်လို့တဲ့။စာရေးကျင်ရပါတော့စာဖတ်ဖို့စာဖတ်ဖို့ဆိုတော့ဟုတ်ကဲ့ကျွန်တော်ဘာစာဖတ်ရမလဲဆိုတော့ယော့ကွာဆိုဆွဲစုံကျော်ထင်ကျန်းကြီးပေးလိုက်တယ်။အမှန်ဆိုဆွဲစုံကျော်ထင်ကျန်းကအင်မတန်ဖတ်လို့ကောင်းတာ။နော်ဒီအမေးဖြေတွေအမေးဖြေတွေတခါတည်းကအခက်တွေနဲ့ခလိဆင်ပြီးတော့အဲ့မှာနောက်နေ့သုံးရက်လို့တော့ကျောင်းသားဆရာကြီးကလည်းကျွန်တော်စာဖတ်ခိုင်းပြီးတော့ဘာကြီးလာဘူးမှမသိဘူးသွားစားမှဆိုပြန်ပေးသွားတယ်အဲ့လိုသူ့ဇေယိုက်နဲ့ဟိုဟာနဲ့တဲ့ဘူးကလည်းရှိသေးတာဘူးဆရာရသစာပေဖန်နီမဲ့ပုဂ္ဂိုလ်ကတော့ဘာဖတ်ရမလဲလို့ကျွန်တော်မေးလိုက်ရင်တော့ကျွန်တော်ကတော့ဖတ်စရာမှန်တယ်များအကုန်ဖတ်ပါလို့ပဲပြောရမှာပဲဆရာဟုတ်ပါတယ်အဲ့လိုနည်းနဲ့ကြွန့်ကျင်မှုဆိုတာဖြစ်လာမှာပါဆရာပြီးတော့များများရေးပေါ့ဆရာဟိုဆရာလည်းသိပါတယ်ကျွန်တော်တို့ဟို philosophy မှာ socrates နောက်ကိုပညာသင်ခြင်းနဲ့တဝဲတဲ့ပါလိုက်လာတယ်ဒီကောင်ကသိတတ်ခြင်းနဲ့ဒါပေမဲ့ဒီကောင်ဘလို့တတ်ခြင်းစိတ်ရှိလဲဆိုတော့ socrates ကဒီကောင်ကစမ်းကြည့်မယ်ဆိုပြီးတော့3 4 5ရက်လောက်ဘာမှတင်မပေးဘူးပေလာရကံပြုထားရတယ်အဲ့မှာဒီကောင်ကလည်းစုကိုချင်းကတော့မင်းတကယ်တက်ချင်လားတက်ချင်မှဆရာကြီးဒါဆိုငါနဲ့လိုက်ခဲ့ခေါ်သွားတယ်အေသန်မျိုးအပြင်အတောင်မြင်ရောက်ဘဲရောက်ဈေးတွေရောက်လုံးရဟုပင်လယ်ကားဆက်ရောက်ငါတော့ပင်လယ်ကားဆက်မှာတင်ပေးတော့မယ်ဒူဘာရဲ့ဆိုတော့ဘာတင်ပေးမလဲမသိဘူးပေါ့အဲ့လိုဆရာကြီးကဆိုရီဒီဆာပင်လယ်ထဲဆက်ဆင်းသွားတယ်ဟိုကောင်လည်းနောက်ကလိုက်ဆင်းနောက်လောက်ထိရောက်သွားတယ်ရောက်တဲ့ခါမှာဟိုကောင်ခေါင်းကိုကင်ပြီးတော့ဆိုရီဒီဆာရေးတဲ့မြို့မြို့ပြီးတော့ဟူးဆိုပြန်ပေါ်လိုက်ပြီးတော့ထားပြန်မြို့လိုက်ပြန်ပေါ်လိုက်သုံးလေးကလှုပ်ပြီးတော့နောက်ဆုံးကျင်ရတော့တော်တော်ကြာကြာလေးထားရတယ်ကဆက်ထားရင်တော့ရင်းနေသေးတော့မယ့်အချိန်တော့ဒီထားရတယ်။အဲ့ဒီကြမှာထားရလှုပ်ပြီးတော့ဟောကောင်ဟုံးဆိုထားလာပြီးတော့ဆရာကြီးကျွန်တော်ဘယ်လိုလုပ်တာလဲပေါ့ကျွန်တော်ပညာသင်ပြပါဆိုတော့ဘယ်နဲ့ဒီခေါ်လာရင်းနှစ်သက်လာတယ်။ငါမေးမယ်မင်းခုနကငါဖိထားတော့ရေအောက်မှာတော့မင်းဆွေချင်မှာပါရှိလဲ။ဟာကျွန်တော်အပေါ်ပြန်တက်ပြီးတော့လေရှူရင်တဲ့ဆန္ဒကျွန်တော်အပြင်းပြဆုံးမယ်။အေးမင်းအသိပညာလိုက်စားတဲ့ခါမှာလဲလေရှူရင်တော့မင်းခုနဖြစ်ပေါ်တော့ဆန္ဒပြင်းပြရင်မင်းဖြစ်ပြီ။မင်းအဲ့ဒီလောက်ဆန္ဒပြင်းပြလာတယ်ကျွန်တော်ပြန်စင်းစားအောင်မဆရာဆိုကောင်းပြန်သွားအဲ့လိုမရေးရမနေနိုင်မဖတ်ရမနေနိုင်ဆိုရင်တော့ဟိုရသဆက်ပြီးဖန်တီးရတာခံစားရတာဟာအလုံးချစ်စရာကောင်းတဲ့သဘောထားပြုတ်ရတဲ့နားလည်မှုရှိတဲ့ချစ်သူတယောက်နဲ့တော်လန်ခီမှာသွားနေရလို့ပါပဲဆရာဖိတ်ချင်လို့ဆရာကောင်းပါတယ်မှန်ပါတယ်ခင်ဗျဟိုကျွန်တော်ကိုရီလေးနဲ့ပြန်စင်းစားကြည့်မယ်ဆိုရင်ဆရာပြောတယ်လို့ပေါ့သူ့သက်ရွယ်သူ့ရဲ့လက်ခံနိုင်တဲ့အနေအထားပေါ်မှာမူတည်ပြီးတော့မှဘယ်စာဖတ်မလဲဆိုတော့ကိုယ့်ကိုရှာဖွေပြီးတော့ပဲဖတ်လာခဲ့ကြတာကျွန်တော်ပြန်စဉ်းစားကြည့်တဲ့အခါကျတော့ငငယ်တုန်းကတော့ထူဆန်းအဝေါ်စရာလေးတွေလည်းသဘောကျတယ်ပေါ့နော်ဥပမာဆိုလို့ရှိရင်ကျွန်တော်ခေတုန်းကတော့ယုတ်တိရှိတာမရှိတာပါထားမင်းသက်ငါပေးများခိုင်းတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးတွေနောက်စုံနောက်တင်မောင်ဆွေဝိထုလိုပါတော့စသဖြင့်ပေါ့ဒါမျိုးလေးတွေက teenage မှာကျွန်တော်တို့ဆယ်ကျော်သက်မှာဖတ်ခဲ့ကြတာပဲယေရှုရဲ့ဝိထုလေးဟုတ်ကဲ့နောက်ရသစာပေဆရာဆိုတာပြောလို့ဆရာကြီးတက်တော့ဖုန်းနိုင်နည်းနည်းကြီးလာတော့ဆရာငိမ့်ကျော်တို့ပေါ့စသဖြင့်ပေါ့အဲ့လိုအနုစာပေးလေးတွေပဲကျွန်တော်ဖတ်လာကြဖတ်ရင်ဖတ်ရင်နဲ့ဆိုင်ရွှေဦးတော်ရဲ့ဇော်ဟိတ်တို့လို့ဆိုတာပြောတယ်လို့ပေါ့။ဒါဝီရရတာပြီးနိုင်တာမျိုးတွေဒါကကျွန်တော်ဆယ်ကျော်တက်ရွယ်မှာဖတ်တဲ့ခါကျတော့သူခင့်တဲ့သူပေါ့။ဟုတ်ပါတယ်။နောက်ကျတော့တဖြည်းဖြည်းချင်းပေါ့တဲ့ဥစားလေးတွေကဟိုပေါ့မှန်းတီလာတယ်။လေးတာလေးတွေပဲပို့ပို့ပြီးတော့ဖတ်ချင်လာတဲ့ခါမှာအလေးပဲကိုဦးစားပေးပြီးတော့ဖတ်လာတဲ့ခါကျတော့ဒီမှာကျွန်တော်တို့အရှိယာနေဝင်ထွက်သည့်ပမာတို့လို့စသဖြင့်အဲ့လိုမျိုးနိုင်ငံရေးနောက်ခံဝတ္ထုတွေကိုယ်နိုင်ငံရဲ့နိုင်ငံရေးဖြစ်စဉ်နဲ့ပတ်သက်တာတွေကျွန်တော်တို့ဖတ်ဖြစ်လာတယ်။အဲ့ဒါအပြင်ကိုဒသနနဲ့ပါတဲ့ဟိုဘုရားဝါရပြတနာလိုဟာမျိုးတွေမိလိန်နာပညာလိုဟာမျိုးတွေဖတ်ဖြစ်လာတယ်ဆိုတော့အဲ့ဒီမှာပို့ပို့ပြီးတော့မှကိုကရင့်ကျက်လာတာနဲ့မြတ်နှစ်အသားတက်လာတာနဲ့အမြစောစောကပြောခဲ့တဲ့ဒီအပျော်ဖတ်စာပေလေးတွေကတဖြည်းဖြည်းချင်းမှေးမိန်သွားတယ်သို့တော့အပျော်ဖတ်ထဲမှာမှနှစ်သာရပေးနိုင်တဲ့ဆရာပြောသလိုအနှစ်ပါတဲ့စာမျိုးတွေကတော့တောက်လျှောက်ပဲကျွန်တော်တို့ဖတ်ဖြစ်နေတော့မှာပဲခုချိန်ထိလည်းပဲဒါဖတ်ဖြစ်နေတော့မှာပဲဟုတ်ပါတယ်ဆိုတော့ဒါတွေကတော့လူကိုယ်တိုင်ရဲ့ရွေးချယ်မှုပေါ့လေသူ့ရဲ့အနေထားသူ့ရဲ့ပတ်ဝန်းကျင်သူ့ရဲ့ဖြတ်ကျော်လာတဲ့ကျင်းနေအနေထားပေါ်မှာမူတည်ပြီးတော့ပဲရွေးချယ်ရင်ရွေးချယ်ရင်တဖြည်းဖြည်းချင်းတစ်ပင်များလို့ပဲအနှစ်အပွေးတဲ့ပြီးတဲ့ခါကျတော့မာလာတယ်လို့ပဲအဲ့လိုမျိုးဖြစ်လာမယ်လို့ကျွန်တော်ထင်ပါတယ်သို့တော်ညာလည်းပဲအခုလက်ရှိချိန်နေမှာကျွန်တော်ရဲ့မြန်မာစာပေလောကကိုပြန်ကြည့်တဲ့ခါကျဆရာနေတန်းတော်ကပြောခဲ့တယ်လို့ပဲကလေးတွေကစာဖတ်တာအားနေလာကြတယ်ရသစာပေဖန်တီးတဲ့နေရာမှာလည်းစာဖတ်တာအားနေတာနဲ့မြတ်ဝင်းစာနေတာနဲ့မြတ်ဆိုတော့ပြောတဲ့အတွေးခေါ်ပိုင်းမှာနည်းနည်းလေးလိုလာတယ်လို့ပဲရည်သားပိုင်းကျွမ်းကျင်မှုပိုင်းမှာဆိုရှင်လေကျွန်တော်တို့တရားဟုတော့မှမှအောင်မရေးနိုင်တာဒါအလင်းငါတို့ဂုံတို့ဆိုတာကိုအသာထားလိုက်အောင်တရားတစ်ခုတော့မှမှအောင်မရေးနိုင်တာစလုံးပေါင်းတော့မှမှအောင်မရေးနိုင်တာပေါ့နော်အတန်တွဲတော့မှမှအောင်မရေးနိုင်တာဒါတွေကဘာသာဗေဒမှာဆိုအခြေခံအကြဆုံးကိစ္စလေးတွေပဲရှိတယ်ဆိုတော့နည်းနည်းလေးကျွန်တော်ရှင်းလေးလာတယ်လို့ပဲဆက်ဟုတ်ပါတယ်ဆရာဆိုတော့ဒီနေ့အချိန်နေမှာကြုံတွေ့နေရတဲ့ဒီရသစာပေရဲ့ခန်းကဏ္ဍမှာပြန်ကြည့်လိုက်တော့ပြန်ထုတ်စာအုပ်တွေကများတယ်ဟိုးရှိရှိတုန်းကဆရာကြီးတွေဆရာမကြီးရေးခဲ့တဲ့ပြန်ထုတ်စာအုပ်ကြီးကျွန်တော်လက်မလွတ်နိုင်ဘူးပြန်ဖတ်လဲခုချင်းဒီလဲအရသာရှိနေတော့မယ်တိုးတော့လဲအဲ့လောက်ထိကိုရှင်းလာနိုင်တဲ့
လက်စွမ်းရှိတဲ့ဆရာတွေမရှိဘူးလားဆိုတော့ရှိပါတယ်ကျွန်တော်ထင်တာအရင်တော့နဲ့ဆိုင်တော့နည်းနည်းနဲတယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာသူတို့ကိုပို့ပြီးတော့ဟိုတက်တက်ကြွကြွနဲ့မြများဆဆဖြစ်လာအောင်ကျွန်တော်ဟုတ်ပါတယ်ဆရာဖြစ်စေချင်ပါတယ်ဆရာအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာရဲ့အမြင်လေးနဲ့ဆွေးနွေးပေးပါအောင်ခင်ဗျာအဲကျွန်တော်မြင်တာကတော့အဲ့ဒီလိုရင်းနိုင်စွာအားရှိတဲ့ကလောင်ပိုင်ရှင်တွေလည်းအာယုန်တွေပြားကုန်တယ်သူတို့လည်းသူတို့လည်းအာယုန်တွေများတော့အဲပြီးတော့ခေကြီးနဲ့အမိလိုက်ရတာတော့ရှိမှာပေါ့ဆရာရဲ့စာဝန်တွေလည်းရှိမှာပေါ့အဲ့တော့အဲ့ဒီဘက်ကရောက်သွားတဲ့အခါမှာသူတို့ရဲ့ရတ္တဖဏိနိုင်တဲ့ဟိုလက်ချောင်းတွေကအင်မတန်နှမျိုးဆရာကောင်းပါတယ်အဲပြီးတော့ဆရာကျွန်တော်တို့ဒါကြတော့အခြေခံစီးပွားရေးစနစ်အခြေခံနိုင်ငံရေးစနစ်ဒါတွေနဲ့ပါအကုန်လုံးတနင်္ဂနွေတစ်စင်မှာပတ်သက်တယ်လို့ပြောလို့ရပါတယ်ဆရာစာပေလွတ်လပ်ခွင့်ဆိုတဲ့ဟာဒီအနောက်တစ်ခါစီဝေးရပြန်ကြည့်မယ်ဆိုရင်ရသစာပေပေါ့ဆရာကမှကျွန်တော်စာအုပ်ကြီးတို့ပေါ့ဆရာကျွန်တော်တမိုင်းနောက်ခံကြီးပေါ့ပေးချကျွန်တော်အားဆက်ရေးမယ်ကျွန်တော်အဲ့ဆိုကျွန်တော်ဖတ်ရမယ်ကျွန်တော်ခီးထွက်ရမယ်ရေးတာတလလောက်ပဲကြာတယ်ဆိုမှကျွန်တော်ပြင်ဆင်ရေးက3လလောက်ကြာမယ်အဲ့ဒီ4လပြီးတဲ့အခါ5လပြီးတဲ့အခါမှာအဲ့ဒီစာအုပ်ကိုဥမာကျွန်တော်ထုတ်သူတယောက်လက်ထက်အပ်လိုက်မယ်ကျွန်တော်စာမူကဘယ်လောက်ရမလဲကျွန်တော်စာအုပ်မှာ5000ရိုက်မယ်စာမူကဘယ်လောက်ရနိုင်မလဲဟုတ်လားဘယ်လောက်နေအောင်1000ရဲ့ရောက်မယ် 50% ဒီ4-5လစာကြီးကိုကျွန်တော်ကဒီစာမူကနဲ့ပဲဆိုတော့မကြိုက်တော့အဲ့တော့ကျွန်တော်ကဓာကြီးရေးနိုင်ဖို့ဆိုပြီးတော့ဟိုဘက်ကကျွန်တော်ငွေပေါ်လုတ်တယ်ပေါ့ဆရာရေပြောဆရာရေတော့ဟိုဟာလေးလေးအဲ့လိုဟိုဟာလေးလေးလုတ်ဒီဟာလေးရေးအဲ့ဒီဟာရေးတာလည်းအချိန်ကပါလာအချိန်ပိုင်းမှာအားတွေပါပါလာဆိုတော့အဲ့ဒါလည်းတစ်ခုပါပါလိမ့်မယ်မှန်ပါတယ်အဲနောက်တစ်ခုကတော့ဇာကြီးဆရာကြီးဘက်ကိုပြောပြီးတော့နောက်ဇာဖတ်သူများဘက်ကိုပြောရမယ်ဆိုရင်တော့ဟိုတို့ရေးတော့လေကွယ်သူလည်းသိဖတ်တာမဟုတ်ပါဘူးအဲ့တော့တို့လည်းလက်ညောင်းခံပြီးတော့ဟလာလက်ကြောတင်းခံပြီးတော့မရေးတော့ဘူးကွယ်ဆိုတာမျိုးဖြစ်သွားတယ်အဲ့တော့စာဖတ်သူများဘက်ကလည်းသူကြကုကြကဲအထုတ်ထားတဲ့ရတ္တစာပေကိုလေးလေးဆဆဖတ်တင်ပါဟိုကြပြာလေးတစ်ပုဒ်ကစာကာတွန်းလေးတစ်ခွက်ကစာလေးလေးဆဆနဲ့တံမိုးထားပြီးတော့ဖတ်မယ်အဲ့ထက်နေငါဘာရမလို့စိတ်နဲ့ဖတ်မယ်ဆိုရင်ဟိုအကျိုးမဲ့အခြေအနေမဖြစ်နိုင်ပါဘူးဆရာအဲ့တော့ဟိုစာဖတ်သူများဘက်ကလည်းကျွန်တော်ကဒါကျွန်တော်လည်းစာဖတ်သူတစ်ယောက်ပါစာဖတ်သူအချင်းချင်းညှိတဲ့အနေနဲ့ပြောတာပါဇာတ်ရေးဆရာတစ်ယောက်ကနေပြီးတော့စာဖတ်ကြပါလို့ပြောပြီးကျွန်တော်စာအုပ်တွေဖတ်ကြပါလို့ပြောတာမဟုတ်ပါဘူးစာဖတ်သူချင်းချင်းညှိတဲ့အနေနဲ့ကျွန်တော်ပြောချင်တာလေးကအသိပညာဘုဒ္ဓတကြော်ဝမှုကိုလိုက်စားတယ်လို့ပဲခုနပြောလို့စင်ကြုံတရားနဲ့နှလုံးသားအားကောင်းမှုတွေအတွေးပါတဲ့စာရင်းယတ္တပါတဲ့စာရင်းအစီလီတွေဝိထုလူတွေကြရားတွေပြတ်ဆက်တွေလင်္ကာတွေဒါလေးတွေကိုလည်းအားထည့်ပြီးတော့ဖတ်ပြကြပါအဲ့လိုဖတ်ခြင်းဟာလူသာရုခေါ်နတ်သာရုခေါ်အလုပ်ပါဆရာအဲ့လိုဖတ်ခြင်းအဖြစ်မိမိသည်ဖတ်ရင်းဖတ်ရင်းနဲ့နှလုံးသားအုံနှောက်စင်ကြုံတရားအည်သွေးမြင့်လာတဲ့လူတစ်ယောက်ဖြစ်လာအဲ့လိုဖြစ်လာရင်ကိုကနိုင်ငံသားကောင်းတယောက်ဖြစ်လာမှာဆိုနိုင်ငံသားကောင်းတွေအများကြီးများလာရင်အဲ့ဒီနိုင်ငံကောင်းလာမှာဆိုအဲ့တော့ယတ္တစာပေဖတ်ခြင်းကလည်းတကယ်တော့နိုင်ငံကောင်းမှုအတွက်တပိုင်းတနိုင်နိုင်ငံကြီးလုပ်နေတဲ့ကိစ္စလို့သဘောထားနိုင်ပါတယ်အဲ့လိုရည်သွားလိုက်ကိုရတယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ဆရာကျွန်တော်ဟိုရတဲ့လောက်အချိန်လေးတွင်းမှာဟိုကျွန်တော်ပြောချင်တာလေးတော့အထိုက်လျောက်တော့ပြောပြပါပြီဆရာအမှန်တော့ပြောစရာတွေအများကြီးရှိပါသေးတယ်ဆရာကိုအခုလိုဟိုကျွန်တော်နဲ့ဆွေးနွေးပြီးတော့ဒီလိုပြောပြတဲ့အတွက်လည်းကျွန်တော်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဆရာကျွန်တော်အနေနဲ့လည်းပဲခုဒီဆွေးနွေးပွဲကနေပြီးတော့မှဘယ်လိုအသိဉာဏ်လေးရလာလဲဆိုတဲ့ခါကျတော့ဒီခေတ်ကြီးမှာအတုတ္တစာပေပေါ့နော်အသိပညာလေးနောက်ပြီးတော့မှ ID လို့ခေါ်တဲ့သတင်းချက်လက်ဤပညာလေးအရန်ထုံးကားလာတဲ့ခါကျတော့ဒါတွေကလူလောလူပေါင်းလောကရဲ့ရုပ်ဝတ္ထုတွေဖွံ့ဖြိုးတိုးတက်ဖို့အတွက်ကအများကြီးထောက်ကူဖြစ်တာမှန်ပါတယ်သို့တော်ညာလည်းပဲလူတွေဟာဒီလိုရုပ်ဝတ္ထုတွေနဲ့ရွယ်နေလို့ရတာမဟုတ်သူ့မှာခံစားချက်ဆိုတာရှိတယ်စိတ်ဆိုတာရှိတယ်ဒီစိတ်ခံစားချက်တွေကလူရဲလို့ဖြစ်လာတဲ့ခါမှာကျင့်သုံးရမယ်ကျင့်ဝတ်တွေဗျမစိုးတရားတွေဒါတွေနဲ့ရှင်သန်ပြီးတော့မှမထိန်းကျောင်းနိုင်ရင်ဒီလူပေါင်းဖွဲ့စည်းရာဗျမ်းပရာဖြစ်လာမှာပဲဆိုတော့အဲ့လိုမျိုးဗျမ်းပရာမဖြစ်တော့အောင်ထိန်းသိမ်းပေးနိုင်တဲ့ဥစ္စာတော့ဒီရတ္တစာပေကအဓိကကြတဲ့အခန်းကဏ္ဍမှာပါပါတယ်စင်ကျင်တုံတရားကိုဖွင့်ပြအောင်အားပေးနိုင်တဲ့ရတ္တစာပေကိုလည်းပဲတစ်ချိန်နဲ့တစ်ပြိုင်တည်းမှာဟန်ချက်ညီညီဖွင့်ပြတိုးတက်အောင်လှုပ်ဆောင်သွားဖို့လိုအပ်မယ်လို့ကျွန်တော်ကတော့ဟိုစဉ်းစားမိကြအောင်ပြန်ပြန်နေပဲညီကုန်းချုပ်ချင်ပါလေဆရာဆရာကိုခုလိုလာပြီးတော့မှဟုတ်ချင်းမြင်ပြီးတော့မှပြောကြပြည့်တဲ့ကျွန်တော်တို့ MRT 4ရဲ့ကိုစားလည်းပဲအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာကျွန်တော်လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဆရာအခုဒီနေ့ဆရာတို့ဆွေးနွေးသွားတဲ့အကြောင်းအရာတွေကရာသစာပေရဲ့နှိလူဝဲကောင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့နှီးနွယ်တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးတင်ဆက်ပေးကြတာပါအဲ့တော့ဒီကောင်းစင်အောင်မှာပြည်သက်တရားတိလူတဲ့မိခွန်းတွေရှိလို့ရှိရင်ဆရာတို့ကိုပောင်းပြီးတော့ဆွေးနွေးမေးမြန်းနိုင်ပါတယ်အခု ID ခင်ပါဆိုတော့အခုဒီပညာတွေကလည်းအရန်တိုးတက်နေလူငယ်တွေကလည်းအရန်ဖြစ်ကျင်စောတွေကများနေပါတယ်ရနေတဲ့ခါကျတော့သုတ္တစာပေတွေကအရန်ထွန်းကားပြီးတော့ယတ္တစာပေကခုနလိုပေါ့လေဘလောက်ပဲတန်ဖိုးရှိရှိပေါ့လူတွေကတန်ဖိုးရှိမှန်းကိုမသိတာလားဟိုမထားနိုင်ရတာလားတော့မသိဘူးပေါ့လေအဲ့တော့က
ကျမတို့ကဒီယတ္တစာပေထွန်းကောင်းကိုဘယ်လိုဆက်ပြီးတော့ပြန်လုပ်ကြမလဲဆိုတာလေးကိုစဉ်းစားဖို့လူလာပြီးလို့ထင်ပါတယ်ဆရာအဲ့ဒါဆရာနေနဲ့အကြံပေးပါအောင်ဆရာဒီလိုပါကျွန်တော်တို့ယတ္တစာပေမိမ့်တယ်တိမ်မြုပ်နေတယ်လို့ပြောအောင်ကလည်းမဟုတ်ပါဘူးထွက်နေပါတယ်ဟန္တာရတ္တနဲ့ဆိုင်တဲ့စာပေတွေထွက်နေတယ်အပြီးတော့ဒီဘယာနကယတ္တနဲ့ဆိုင်တဲ့စာပေတွေထွက်နေပါတယ်เนาะအဘလို့ကြည်
ပြီးအမှန်တော့ရှိတော့ရှိနေတယ်သို့တော်လေခုနလိုတကယ်ပိသတဲ့ဂုံမြုပ်တဲ့ယတ္တစာပေမရေးတဲ့သူကလည်းသိမရင်နိုင်ဖတ်တဲ့သူကလည်းနည်းနည်းပေါ်တိပေါ်ဆာဖြစ်ပြီးတော့ကျွန်တော်စီမှာအဲ့ဒါလေးကအရှိန်တက်နေတိမ်မြုပ်လိုဖြစ်နေတယ်အဲ့တော့ဒါကိုအားကောင်းနိုင်မှုအတွက်ကတော့အဲယတ္တစာပေရေးသူများအရင်လိုနီလာဟောင်းမဟုတ်ဖဲနဲ့ပရိသတ်စီကိုဒီနေ့ကသိမြန်တဲ့အချိန်ကိုသိအချိန်ပေးနေရတာမဟုတ်တက်တောင့်တက်တာနဲ့နားရဲကိုယင်ရဲကိုဟာရီကနှလုံးသားရဲကိုရှုံးနေရှုံးနေဝင်သွားနိုင်တော့အရေးသားမျိုးတင်ပြချက်မျိုး presentation နော်အဲ့လိုနီးစနစ်မျိုးကိုသုံးပြီးတော့နီလာမျိုးကိုသုံးပြီးတော့ရေးဖို့အားထုတ်နိုင်ကြရင်အဲ့လိုကျွန်တော်တခုအကြံပေးခြင်းနဲ့အဲဖတ်သူများကလည်းအားထုတ်မှုတွေနဲ့ဖတ်လိုက်မယ်ဆိုရင်တော့ရေးသူကလည်းအားထုတ်ဖတ်သူကလည်းအားထုတ်ဆိုရင်တော့ဒါဒီပြဿနာရှင်းသွားမယ်လို့ကျွန်တော်ထင်ပါတယ်အခုဒီပြဿနာရှိနေပါတယ်လို့ကျွန်တော်တို့သိလိုက်တာကတော့ကောင်းနေပါတယ်ဘာလို့ဆိုဒီပြဿနာရှေ့တန်းကိုရောက်မှမရောက်သေးတာလဲအခုတော့ရှေ့တန်းရောက်ပြီလို့ထင်ပါတယ်အရေးကြီးသောပြဿနာတစ်ခုလို့ပဲကျွန်တော်သတ်မှတ်ကြပါမယ်ဒါကျေးဇူးတင်ပါတယ်နေကုန်လေးကတော့ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ရသစာပေတို့တွေ့ရင်ကျွန်တော်တို့ကဘဝတိဘဝစာပေဆိုတာရှိပါတယ်ဆရာဒါပေမဲ့ကျွန်တော်တို့ဘဝတိဘဝစာပေတော်တော်များများကိုဖတ်တဲ့အခါမှာဘဝတိဘဝစာပေတွေကဘဝကိုအားမမပေးဘဲနဲ့ငွေငါးအလုံးနဲ့လူတက်နေတာတွေလူငယ်တို့တွေကိုလူဖွဲ့စီကိုအစိုးမြအောင်တွသွင်းနေတဲ့စာပေမျိုးတွေတာများနေတယ်တွေ့ပါတယ်ဆရာလူငယ်တွေအောင်မြင်အတွက်ဘဝရဲ့အပျော်တွေတက်ကြွစရာတွေရေးတာကိုဘဝတိဘဝစာပေတို့ထည့်သွင်းစဉ်းစားလို့ရပါသလားဆရာအဲ့ဒါကိုဆရာရဲ့ personal comment ကိုကျွန်တော်ပြီးလုပ်လိုက်ချင်ကျေးဇူးတင်ပါခုနမိကွန်းနဲ့ပတ်သက်လို့ဘဝတိဘဝစာပေအဲ့ဒီဘဝတိဘဝစာပေဆိုတဲ့စကားလုံးကဟိုတယုတ်မှန်လားတယုတ်ဖော်လားဆိုပြီးတော့ငင်းပွားတာရှိသေးတယ်ဘဝတိဘဝစာပေဟာစာဖတ်သူကိုထွက်ပေါက်ပေးစင်မပေးစင်တချို့ဆိုင်ဆရာများပညာရှင်များကတော့ဘဝတိဘဝစာပေဆိုတာတယုတ်ကိုပြလိုက်တာပဲဘာတွေဖြစ်နေလဲဆိုတော့ပြလိုက်တယ်အမှန်ကတော့ဒါကျွန်တော်အယူဆပြောရရင်တော့ဟိုဘဝတယုတ်ဖော်တယ်ဆိုတာဟာဟိုဘု து ဘဝကိုတယုတ်ဖော်မလဲနော်စည်ရသူဘဝချမ်းသာသူဘဝလောဘကြီးသူတောရဲ့ဘဝအနှိမ်ခါသူတောရဲ့ဘဝနှိမ်သူရဲ့ဘဝဥပမာဝဒရီဟိုက်တိုဘာလို့ဆိုရင်ဒါလည်းဘဝတိဘဝပဲဒါပေမဲ့အဲ့ဒီဘဝတိဘဝထဲမှာ तू ကမစ်ဆွေတွေပါနေတာဆပ်စပန့်တွေပါနေရပါစေအဲ့တော့ကျွန်တော်တို့နည်းနည်းလွှဲတော့ဘဝတိဘဝဆိုတဲ့ကိုကစင်ရသာအများစုလူထမ်းစားကြီးရဲ့ခန်းစားချက်တွေဘဝတွေကိုရေးပြမယ်ဆိုတဲ့အဲ့ဒီအမြင်တော့ကျွန်တော်ဟိုသိတော့တော့မတူကျွန်တော်မှအဲ့ဒီအမြင်မရှိဘူးအဲ့တော့ဘယ်ဘဝကိုတိဘဝအောင်မြင်ကြောကြပြီးတော့ပတ်စံနေတောက်တောက်လေးရနေတဲ့ရုပ်ရှင်မင်းသမီးတယောက်ရဲ့အတွင်းကြီးကြီးနေတဲ့ဘဝကိုတိဘဝလည်းရတာပဲတူဦးတယောက်ကိုကိုစားပြုတ်ပြီးတော့ရေရေရေးတဲ့ဘဝတိဘဝဖြစ်တော့လဲအဲ့ဒါအများစုကြီးနဲ့ဆိုင်တဲ့ဟာမျိုးဖြစ်ရအများကြီးနဲ့ဆိုင်မှုကြတော့ဘာတွေပါလာလဲဆိုတော့ခုနကဟို human psychology လူစိတ်သဘောတရားတွေပါလာပြီလူအလုံးနဲ့ဆိုင်တဲ့အတွေ့အကြုံတွေပါလာပြီသူ့နောက်ခံခစ်ကြေးမှုကြီးပါလာပြီအဲ့လိုထည့်ရင်နိုင်မယ်ဆိုရင်တော့ဘာသူပေါ်ကောင်းဘုသူဖြစ်လိမ့်မယ်လို့ယူဆမိပါတယ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ခင်ဗျာအခုပရိသတ်များကြားသိကြရတဲ့အတိုင်းပါပဲကျွန်တော်တို့ဒီနေ့ဆွေးနွေးတင်ဆက်ပေးခဲ့တဲ့ intellectual talk session ကနေဆရာကိုလိုင်းနဲ့ဆရာချူညူတို့ကရသစာပေ၏အခန်းကဏ္ဍဆိုတဲ့ခေါင်းစဉ်အောက်မှာရသစာပေရဲ့နှစ်လူဝယ်ကောင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့အားလုံးဗဟုသုတဖြစ်ဖွယ်ဆွေးနွေးပြီးတော့တင်ဆက်ပေးကြတာပါဒါကြောင့်နောက်တစ်ပတ်အစီအစဉ်တွေမှာလည်းပဲဘယ်လိုမျိုးပညာရှင်တွေကဘယ်လိုခေါင်းစဉ်အောက်မှာစိတ်ဝင်စားမှုကောင်းတဲ့အကြောင်းအရာတွေကိုဆွေးနွေးပြီးတော့တင်ဆက်ပေးရုံနဲ့ဆိုတာကျွန်တော်တို့အားလုံးပဲစောင့်မျှော်ပြီးတော့ကြည့်ရှုနိုင်ပါတယ်အဲ့တော့ဒီနေ့ဆွေးနွေးတင်ဆက်ပေးသွားခဲ့တဲ့ဆရာတို့နှစ်ဦးကိုလက်ခုပ်တမ်းများချီးမြှင့်ရင်းနဲ့ကျွန်တော်တို့ဒီနေ့အစီအစဉ်ကိုဒီမှာပဲရှင်းနာခွင့်ပြုပါခင်ဗျာ